င်နဲ့ဖခင်ခင်ရဲ့ကြီးစိုးကိုချီးမွမ်းတယ်ပြီးတော့ကျမရဲ့ဝိညာဉ်ကောင်းဆောင်တွေကိုအထူးပဲကျေးဇူးတင်တယ်ဆိုရတာကိုပြောပြချင်တယ်ကျမဒီနေရာမှာမတ်တည့်ရပြီးတော့မှအသင်းတော်မှာတော့ကျမနှုတ်ကပတ်တော်ပြောရတဲ့အခွင့်အရေးဖခင်ခင်ပေးတယ်ဒီရတွေ့ဖခင်ရဲ့ကြီးစိုးကိုချီးမွမ်းတယ်အဲ့တော့ဟုတ်ပြီเนาะကျမဒီနေ့မှာဖခင်ခင်ကျမကိုပြောခိုင်းတဲ့အရာရှိတာဖြစ်တယ်အဲ့ဒီအရာကတော့ဘာလဲဆိုရင်ကျမတို့ဒီလောကမှာကျမတို့အခုအသက်ရှင်နေတဲ့အချိန်မှာကျမတို့ဘာအတွက်ကျမတို့အသက်ရှင်တယ်လဲဒီအရာသိအရေးကြီးတယ်အခေရီတင်းရဲ့ဘဝတတ်တာအဲမှာတင်းဘာအတွက်တင်းအသက်ရှင်နေတယ်လဲဆိုတော့အရာကိုတင်းမသိဘူးဆိုရင်ဒီနေ့ညမှာဘုရားခင်တင်းကိုစကားပြောမှာဖြစ်တယ်ဟာလေလုယာမလေးရှားကိုလာတဲ့အခါမှာကျမတို့အလုပ်လုပ်ဖို့ရန်အတွက်တခုပဲမဟုတ်ကျမတို့ဘဝအဆင်ပြေနေထိုင်ဖို့ရန်တခုလောက်ပဲမဟုတ်သူများတွေနဲ့သူဒန်းသူနေနိုင်လုံးနေနိုင်ယုံလောက်အစ်စ်နဲ့ပဲအဲ့လောက်ပဲဖခင်ကတင့်ကိုထထားတာမဟုတ်ဘူးဖြစ်တယ်ဖခင်တစ်ခင်စီမှာတင့်အတွက်ကြီးမားတဲ့ agency နဲ့ရည်ရွယ်ချက်ရှိတာဖြစ်တယ်ပြီးခဲ့တဲ့အင်္ဂါနေ့မှာလည်းပဲနော်ဖခင်ကြောင့်လာတဲ့သူတွေဆီမဆာရာနှုတ်ကပတ်တော်အပြင်ကောင်းကြီးခံစားရလိမ့်မယ်လို့ယုံကြည်တယ်ဘယ်နှစ်ယောက်လာလဲလက်ထောင်ပြကြည့်ပါအောင်အပတ်အရင်ပတ်အင်္ဂါနေ့ညလာတဲ့လူဝါနော်တော်တော်များများလာတာပဲဒါဆိုရင်တော့နော်အကောင်းကြီးရလိမ့်မယ်လို့ယုံကြည်တယ်အကယ်၍မလာဘူးနားမထောင်ဘူးဆိုရင်တော့ YouTube မှာတော့ပြန်ပြီးတော့မှကြည့်ပါနားထောင်ပါအရန်ကောင်းကြီးရတဲ့နှုတ်ကပတ်တော်ဖြစ်တယ်ကျမတို့ဘဝတတတာမှာလိုအပ်နေတဲ့ဖခင်ရဲ့စကားဖြစ်တယ်ဟာလေလုယာအဲ့တော့ဒီနေ့မှလည်းပဲကျမဒီမှာရှိနေတဲ့ညီကုံမောင်နှမတွေကိုနှုတ်ကပတ်တော်ကျမပြင်ဆင်ထားတဲ့နှုတ်ကပတ်တော်ခေါင်းစဉ်ကတော့ဖခင်သခင်နဲ့ပူပေါင်းပြီးတော့မှလှုပ်ဆောင်ပါဟာလေလုယာတနင်္ဂနွေနေ့ဘသူဖခင်ကြောင့်လာလဲဒီထဲမှာတနင်္ဂနွေနေ့မှာတော့ဆရာဘင်ဂျမင်တရားဟောတယ်ဘာကြောင့်ဟောလဲလဲအနေစစ်စေးလိုက်တာဖရာသခင်ရဲ့ယူပါယုံကိုအကောင့်ထဲပို့ခြင်းအဲ့ဒါနော်ဖရာသခင်ပေးတဲ့ယူပါယုံဖရာရဲ့ယူပါယုံကိုနော်အကောင့်ထဲပို့ဖို့ရန်အတွက်ဖြစ်တယ်ဆိုတော့ဒီနေ့မှာကျွန်မဖရာသခင်နဲ့ပူးပေါင်းပြီးတော့မှလှုပ်ဆောင်ဖို့ရန်အတွက်ဆိုတဲ့နှုတ်ကပတ်တော်ကျွန်မဒီမှာရှိတဲ့ညီကောင်မတွေကိုပြောပြသွားခြင်းနဲ့ဘယ်နှစ်ယောက်စိတ်ဝင်စားလဲဟာလေလုယာအဲ့တော့ကျွန်တော်တို့ရဲ့တတအแทမှာဖရာသခင်ကသူနဲ့အတူတူဒီမြေကြီးပေါ်မှာတင်ကိုအလုတ်လုတ်စေခြင်းနဲ့ဖရာသခင်ဖြစ်တယ်။တင်ဒီနေ့လုံနေတဲ့အလုတ်တွေအဲ့ဒီအလုတ်တွေကတခါတရံကြရင်ဖရာခိုင်းတဲ့အရာလဲဖြစ်တယ်လို့ဖရာမခိုင်းမဲနဲ့တင်လုတ်တဲ့အလုတ်တွေလဲရှိတယ်။ဒါပေမဲ့ကျမပြောပြခြင်းနဲ့ကျမတို့ဖရာခိုင်းတဲ့အရာကိုလုတ်တတ်တော်သူဖြစ်ဖို့လိုတယ်။အာမင်။ဖရာသခင်ကျမတို့ကိုအသက်ရှင်စေလိုတယ်လုတ်စေခြင်းနဲ့အရာအဲ့ဒီအရာတွေကိုကျမတို့လုတ်ပြီးတော့မှအသက်ရှင်နေဖို့လိုအပ်တယ်။အဲ့လိုမျိုးပြောလို့ဆရာမကျွန်တော်ကကျမကအမှုတော်ဆောင်မှမဟုတ်တာကိစ္စမရှိဘူး။တင်အမှုတော်ဆောင်ဖြစ်တည်မဖြစ်တည်ဒါအရေးမကြီးဘူး။ဒါပေမဲ့တင်ရှိနေတဲ့အရာမှာတင်လုပ်နေတဲ့လုပ်ငန်းခွင်တွေထဲမှာတင်ဟာဖျားနဲ့အတူတူပူးပေါင်းပြီးတော့မှအလုတ်လုတ်တတ်တော်သူဖြစ်ဖို့လိုတယ်။အာမင်။အဲ့တော့ဖခင်နဲ့အတူတူအလုတ်လုတ်ချင်းဆိုတဲ့အရာကအမှုတော်ဆောင်မှမဟုတ်ဘူးဖြစ်တယ်။ယုံကြည်သူတိုင်းဖြစ်တယ်။အာမင်။အဲ့တော့ဖခင်နဲ့အတူတူလှုပ်ခွင့်ရှိတော်သူတွေဟာအမှုတော်ဆောင်ပဲလှုပ်ရမယ်လို့ဖခင်ကခေါ်ထားတာမဟုတ်။ယုံကြည်သူတိုင်းနဲ့ဖခင်ကအလုတ်လုတ်ချင်းနဲ့ဖခင်ဖြစ်တယ်။ဒီမြေကြီးပေါ်မှာဖခင်သခင်အလုတ်လုတ်လို့မရဘူးလား။လှုပ်လို့ရတယ်။ဒါပေမဲ့ဖခင်သခင်ကဒီမြေကြီးပေါ်မှာသင်နဲ့ကျမကိုထားထားတဲ့အရာကကျမတို့လှုပ်ဆောင်ဖို့ရန်အတွက်ဖြစ်တယ်။ဖခင်သခင်နဲ့ကျမတို့ပူပါမိတော့မှလှုပ်ဆောင်ဖို့ရန်အတွက်ဖခင်ကအလိုရှိတယ်။ဟာလေလုယာ။အဲ့တော့ဖခင်သခင်ကတကိုးရှိတယ်။ဖခင်ကအရာခတ်သိမ်းကိုလုပ်နိုင်တယ်။အရာခတ်သိမ်းကိုတက်ဆွမ်းနိုင်တယ်။လုပ်လဲလုပ်နိုင်တဲ့ဖခင်ဖြစ်တယ်။ဒါပေမဲ့ဘာလို့မလုပ်လဲဆိုကျမတို့နဲ့အတူတူလှုပ်လှုပ်ချင်လို့ဖြစ်တယ်။ဘေးနာတငယ်ချင်းကိုပြောလိုက်မင်းနဲ့အတူတူဖခင်လှုပ်လှုပ်ချင်တယ်။အာမင်။ဒါကြောင့်ကျမတို့ရှမသက်ခရစ်ဝင်ကျမ်းခန်းကြီး6အငယ်30မှာဒီလိုမျိုးပြောတယ်။ဒါကျမတို့အားလုံးသိပြီးသားနှုတ်ကပတ်တော်ဖြစ်တယ်။ယေရှုခရစ်တော်ကသူ့ရဲ့တပည့်တော်တွေကိုတင်ပေးတဲ့ဆုတောင်းချက်ဖြစ်တယ်။အဲ့ဒါကဘာလဲဆိုရင်နိုင်ငံတော်တည်ထောင်ပါစေသောအလိုတော်သည်ကောင်းကင်ဘုံ၌ပြည့်စုံတကယ်သို့မြေကြီးပေါ်မှာပြည့်စုံပါစေသော။အာမင်။ဖခင်တစ်ခင်ရဲ့အလိုတော်ကကောင်းကင်ဘုံမှာပြည့်စုံတယ်လို့မျိုးပဲဒီမြေကြီးပေါ်မှာပြည့်စုံလာဖို့ရန်အတွက်ယေရှုခရစ်တော်ကစုတောင်းဖို့တပည့်တော်တွေကိုတင်ပေးတယ်။ဒီအရာကိုကျမတို့ငငယ်လေးကတည်းကနေရတဲ့အလို့ရတဲ့ကျမ်းနော်စုတောင်းပတ္ထနာလေးလည်းဖြစ်တယ်။ဒ
ဒီအရာတွေကျမတို့ပြည့်စုံလာဖို့ဒီမြေကြီးပေါ်မှာဖခင်လိုတော့ပြည့်စုံလာဖို့သင်နဲ့ကျမကဖခင်နဲ့ပူပေါင်းပြီးတော့မှပူတွဲပြီးတော့အလုပ်လုပ်ရမယ့်ကာလဖြစ်တယ်။ဟာလေလုယာ ဒီတိုင်းနေရင်နဲ့စုတောင်းနေရင်နဲ့ပြည့်စုံလာမှာမဟုတ်ဘူးဖြစ်တယ်။စုတောင်းဖို့ရန်အတွက်လဲလိုအပ်တယ်လို့လှုပ်ဆောင်ဖို့ရန်အတွက်လဲလိုအပ်တယ်။ ဒါကြောင့်မလို့ယုံကြည်သူတွေကိုဖရာသခင်ကအခွင့်တကောအာဏာတွေပေးထားတယ်ဖရာသခင်ကသင်တို့မှာကျမတို့နိုင်လိုအပ်တဲ့စုချေးစုတွေဖရာသခင်ပေးထားတယ်ဟာလေလုယာဘိတ်တိတ်တကောတွေဖရာကပေးထားတယ်အဲ့ဒီအရာတွေအားလုံးကကျမတို့မြေထဲမှာပဲမြုပ်ဖို့မဟုတ်ဘူးဖြစ်တယ်သင်းထားဖို့ပဲမဟုတ်ဘူးဖြစ်တယ်ဒီမြေကြီးပေါ်မှာဖရာရဲ့နိုင်ငံတော်ကိုတည်ထောင်လာဖို့ရန်အတွက်ဖြစ်တယ်ဖရာရဲ့အလိုတ
Hallelujah. Tomorrow, Lochin. Amen. Hallelujah. Pajamulu less or Dagat, Jimari, a queen, ye pity. Amen. Tomorrow, poo, Pamiroma, I do low yamme, tomorrow, a long ancient. No, tomorrow go last at the town, not town, my beard, long ancient, and low yam, hope pity. A chimia song, no payane, a do. Poo, Pamiroma, let to every a low yam, pity. Hallelujah. အဲ့တော့ဖယားသခင်ကဒီကာလမှာယုံကြည်သူတွေဖယားသားသမီးတွေကိုဒီတိုင်းပဲအသက်ရှင်ဖို့ရန်အတွက်အလိုမရှိဘူးဖြစ်တယ်ဖယားသခင်ကဒီမြေကြီးပေါ်မှာသူ့ရဲ့နိုင်ငံတော်တည်ထောင်ဖို့ဖယားသခင်ရဲ့အလိုတော်ပြည့်စုံလာဖို့ရန်အတွက်ဖယားသခင်ဆန္ဒရှိတယ်အာမင်အဲ့ဒီဖယားရဲ့ဆန္ဒကိုသင်ဖြည့်ဆည်းဖို့ရန်အတွက်ဒီနေ့မှာဖယားသခင်ကသင်ကိုခေါ်နေတာဖြစ်တယ် ဒါကြောင့်မတင်ရှိတဲ့နေရာမှာတင်လုံနေတဲ့အလုပ်ထဲမှာဖခင်ရဲ့နိုင်ငံတော်တည်ထောင်လာဖို့ဖခင်ရဲ့အလိုတော်ပြည့်စုံလာဖို့ရတဲ့ကျွန်တော်စက္ကန့်ပဲကျွန်တော်အသက်ရှင်မယ်ကျွန်မအသက်ရှင်မယ်ကျွန်မလှုပ်ဆောင်မယ်လို့ဒီနေ့ကျွန်တော်ဆုံးဖြတ်ချက်ချဖို့လိုအပ်တယ်ဟာလေလုယာကျွန်မနဲ့တူတူဆုံးဖြတ်ချက်ချရအောင်အာမင်ကျွန်မကျွန်တော်ကိုယ့်အတွက်ပဲကိုယ်အသက်မရှင်ကျွန်တော်မိဘတ
ရားနိုင်ငံတော်အတွက်ဖြစ်ရမယ်။ hallelujah သင်ဘာပဲလှုပ်လှုပ်သင်လှုပ်တဲ့နေရာသင်ရှိတဲ့နေရာမှာဖရားနိုင်ငံတော်ဖရားအတွက်သင်ဦးစားပေးပြီးတော့မှလှုပ်ဖို့ရန်အတွက်သင်ဆုံးဖြတ်ချက်ချရမှာဖြစ်တယ်။ hallelujah အဲ့တော့ဖယားသခင်နဲ့ကျမတို့အတူတူပူပါပြီးတော့လှုပ်ဆောင်မယ်ဆိုရင်ကျမတို့မှာအရေးကြီးဆုံးသောလိုအပ်တဲ့အရာကဘာလဲဆိုရင်တော့ယုံကြည်ခြင်းဖြစ်တယ်။ဟာလေလုယာ။သင်ဖယားနဲ့အတူတူပူပါပြီးတော့အလုပ်လုပ်ချင်တယ်ဆိုရင်တော့သင်မှာပတ်စံမရှိချင်နေပါစေ။ဖယားသခင်ကသင်ရဲ့ပတ်စံကိုစိတ်မဝင်စားဘူး။ရွှေနဲ့ငွေကိုပိုင်တဲ့ဖယားဖြစ်တယ်။ဟာလေလုယာ။ဖယားသခင်ကသင်ကျွန်တော်ဖယားနိုင်ငံတော်အတွက်အသက်ရှင်ဖို့ဖယားနိုင်ငံတော်အတွက်ကျွန်တော်လှုပ်ချင်လို့ကျွန်တော်ဂီတာမတီးတတ်ဘူးတချင်းမစိုးတတ်ဘူးကျွန်တော်နော်သူများတွေကိုကျွန်တော်ဘလို့အေးဝင်ကလေးပြောရမလဲမသိဘူးကျွန်တော်မှာအယီချင်းတွေမရှိဘူးလို့သင်ပြောရင်လည်းပဲအဲ့ဒီအရာတွေအတွက်ဖယားသခင်ကကိစ္စမရှိဘူးဖြစ်တယ်အာမင်ဖယားခင်တင့်ကိုလက်နဲ့သက်ဆင်ပေးလို့ရတယ်အဓိကကသင်ဖယားနဲ့ပူပေါင်းပြီးအလုပ်လုပ်ဖို့ရန်အတွက်ပဲဖြစ်တယ်အာမင်အဲ့ဒီဆုံးဖြတ်ချက်ကိုချဖို့ရန်အတွက်ပဲလိုအပ်တယ်ဟာလေလုယာအဲ့တော့ကျမတို့မှာဖခင်နဲ့အတူတူပူးပေါင်းပြီးအလုပ်လုပ်ဖို့ရန်အတွက်ဘာလိုအပ်လဲဆိုအရေးကြီးဆုံးသောအရာဟာယုံကြည်ခြင်းဖြစ်တယ်ဒါကြောင့်မလို့ရှင် sorry ဟေဘေဩဝါဒစာခန်းကြီး7အငယ်6မှာဒီလိုမျိုးပြောတယ်ဟေဘေဩဝါဒစာခန်းကြီး7အငယ်6ယုံကြည်ခြင်းမရှိရင်ဖခင်သခင်ဤစိတ်တော်နဲ့မတွေ့နိုင်အကြောင်းမူကားဖခင်သခင်အထံတော်သို့ချင်းကပ်တော်သူသည်ဖခင်သခင်ရှိတော်မူသည်ကို၎င်းကိုတော်ကိုရှာတော်သူအားအချိုးပေးတော်မူသည်ကို၎င်းယုံကြည်ရမည်အာမင်ရတ်တင်ဖခင်စီကိုလာတဲ့ဖခင်နဲ့အတူတူတင်ပူပါမိတော့မှတင်အလုံးလုံးချင်တယ်ဆိုတင်မှာမရှိမဖြစ်အလိုအပ်ဆုံးသောအရာဟာယုံကြည်ခြင်းဖြစ်တယ်ဒီနေ့တင်မှာဖယားနဲ့အတူတူပူပါမိအလုပ်လုပ်ဖို့ရန်အတွက်ယုံကြည်ခြင်းရှိပြီလားအချို့တော်သူတွေရှိပြီ ready ဖြစ်နေပြီဒါပေမဲ့အားပေးချင်တဲ့ညီကိုမမတွေကျွန်တော်မှအဲ့လိုမျိုးရောင်းမှယုံကြည်ခြင်းမရှိဘူးဆိုတဲ့သူတွေစိတ်ပျက်စရာမလိုဘူးဖြစ်တယ် hallelujah ကျွန်တော်ကိုးကွယ်တဲ့ဖယားသခင်ဟာလေးတဲ့ဝန်တွေကိုပော့စေတော်ဖယားဖြစ်တယ် hallelujah
Then it didn't bar one lane, eh? Payay, a mural sample into it in barry one lane, eh? Eddie Yari along go, Bob Bassi may pay up here. Yoma can't you send it and get Doma de Lupure? Payay the candy, Lou at the Dido, a young chingo, we beat on me. Hallelujah. Amen. Eddie, no go about a young child, eh, Tima. Papi Lulas wrote the Cardian Chang tomorrow. Young teaching, no pure lying. Nga a teaching mamma Joe Nina. Nga a Miaji Majo Nine Bulo tomorrow at the Cardian. Pure that day. Ero Payata King at tomorrow, my lord, eh? Young teaching go lebe, baby da pide. Dema young teaching she de. To know my young teaching machine will look up your neck. Elum your pure rest when thing opian sense yame. Then she could go like a young tikera. Banet in young tikera le. Amen. Young teaching by Aram Hobula. Young teaching of Abenette, ha. Yes, you could go young head, so you know. Ah, they no. Young teaching will be insensible, Lure. Our arbitrary, they have me, you, Pala, Cream, Chin, Chinny, Lame. At that Sunday, Nipdilu, Nichin, Canny, Lame. Case I'm sure. Damn it, Dinny, my Jamap, and meet up your Piatine. Then Dingo. Baby Roma, get into Yeshu Kudogu. Then it didn't look at young Jipoya to it. Get in Chin Japoya to it. Then ha, Bama Luciamalo. Sing alone as young Jibi, no gunny won't come poyan to a bellu at it. Hallelujah. Then sing alone to him, Yeshu Kudoha, to know ye updated to a Luanga, they can be carried. Though we am your name, my shimby and Tamia Biroma, your name, my attention, and pay up today. Sorry, I got the lack of young people who are there. Any young teaching loud or she will look at it. Machine, they will soon not deny my pay. I can tell every young teaching baby. Then let me rot in young teaching as you should go get in by ship and let pay coba. Moho in the gate in Ching, I sing me tie out. Hola. At all. Pay out the king, I chance I'm up your day. Lou, did you go young teaching beat hearted? Or Lou die, young tea too. Lu Dango Payata King are young chichin beat out. Any young chichin at the Chamaruha. Payata King and Shiro Mama. Then a moose on Puyan dropped it. Young chichin are not at the Kuchimaru Benia Matuya Lesu. That should know when you know your suches with the mule pit. Hallelujah. Young chichin suches ure. Then when you know after tomorrow, Yashida pit. Hallelujah. Tomorrow, not at the Kuga, D. Jong Chichinga, but do up Eles, so Payaga tomorrow will be a young teaching today. Any young teaching or tomorrow got luck and point to Bello Ade. Amen. Hallelujah. Then Pega Bama chose as Yamlo, Payahading, I think, or Jesu Pure, young teaching will weep it, let sound be it. Amen. Any young teaching to the Bama, a poke up is Yamlo. Not at the good young teaching at Ballets or not. Pay any lamless or no, I don't teaching a thin cigani where lama pity. I don't, pure mess or no, go by young teaching. Hallelujah. Mimi, go by young teaching. Tia, a young ye cheat up it. Tomorrow, to the party, to it tomorrow, young tea be yet. Go to a gom young tea. Go to a go young tea, polo. Ma yongji se cha mu shi bu lu a de tin le yongji se cha mu yongji chin ma shi bu so yin tin ye bwa atat da ga le a mye de a nge ni de pin ko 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 bado ma ma lut mya bu a mye de ma tain nge de pin ko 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 se cha mu ma shi bu amen haw la a lo Young teaching machine, a comma, then boa, attention, a comma, then six charmum machine. Lantoy and Lebe, Payatin go quake our mess, young teaching machine, then I down chill and yaw chill and loaded. Hola? Then my long chomu six charmum machine. And a bajam loser, then a go by young teaching machine, look at it. Then a thing a go by young teaching, sheepo and dread look at it. Ame? Joba, nama, not go by young teaching, she did. I young teaching up, Piani Lalis or all. Tomorrow, my Payahata King, Lu Dango. No, I young teaching Piani Lalis or a yard to my pure biatin. No, Lu Dango, Payanta King, tomorrow go. A swan that did beat Harry. I mean, they no sima, Tima sima, the young name of
တယောက်မတူတဲ့ကိုယ်ပိုင်အရေးချင်းတွေရှိတယ်ကိုယ်ပိုင်အရေးအသွေးတွေရှိတယ်တချို့တွေကဂီတာသီးတတ်မယ်တချို့တွေကတချင်းဆိုတတ်မယ်တချို့တွေကစကားပြောကောင်းမိတ္တဟာယကောင်းတဲ့သူရှိတယ်အမျိုးမျိုးပဲတချို့ကအချက်ပြုတ်အရန်တော်တယ်တချို့ကနော်ကာမောင်းရန်ကျွမ်းကျင်တယ်စသည်ဖြင့်တင့်မှာလုံနိုင်တဲ့တင့်အထဲမှာဖရာသခင်မွေးကလေးကတင့်ကိုပေးလာတဲ့အရေးအချင်းရှိထားပြီးသားဖြစ်တယ်ကျွန်တော်မှဘာရည်ချင်းမှမရှိဘူးလို့မပြောနဲ့ရှိပြီးသားတင်မတိတာဖြစ်ရင်ဖြစ်မယ်တင်မသုံးလို့ဖြစ်ရင်ဖြစ်မယ်ဟုတ်လားပြီးတော့ကျမတို့ပညာအဲ့ဒီပညာကဘာလဲဆိုလို့ရှင်တော့ကျမတို့အုံနောက်ကဖွင့်ဖြိုးတိုးတက်လာတဲ့အခါမှာအရွယ်ရောက်လာတဲ့နဲ့အမြကျမတို့မှာအသိပညာမရှိလာဘူးလားအသိပညာဖွင့်ဖြိုးတိုးတက်လာတာဖြစ်တယ်ဟုတ်တယ်နော်ပြီးရင်ကျမတို့မှာလူတိုင်းမှာအတွေ့အကြုံရှိတယ်ကျမတို့တယောက်နဲ့တယောက်မတူတဲ့အတွေ့အကြုံတွေရှိတယ်မလေးရှားလာရင်နော်ကျမတို့မလေးရှားရဲ့ရောက်ခြင်းတော့ကတငယ်ချင်းတွေစုတဲ့အခါမှာသူတို့ရဲ့အတွေ့အကြုံတွေပြောပြတယ်မလေးရှားလာတဲ့အခါမှာသူတို့ဘလို့ခက်ခဲတယ်ဘလို့ပင်ပန်းလဲနော်အောက်လန်းကနေလာတဲ့အခါမှာကားတွေဘလို့စီးပြီးတော့မှလေတွေဘလို့စီးရတယ်ဆိုတာသူတို့အဲ့လိုမျိုးတွေပြောပြတယ်ဟုတ်လားအဲ့တော့လူတိုင်းမှာအတွေ့အကြုံရှိတယ်အချို့တော့သူတွေလည်းပဲကိုယ့်ရဲ့မိသားစုနဲ့ပတ်သက်ပြီးတော့မှကောင်းတဲ့အတွေ့အကြုံရှိတယ်လို့မကောင်းတဲ့အတွေ့အကြုံတွေလည်းရှိတယ်ပြအလုပ်တွေနဲ့ပတ်သက်ပြီးတော့မှကိုယ်မှာကောင်းတဲ့အတွေ့အကြုံရှိတယ်လို့မကောင်းတဲ့အတွေ့အကြုံတွေလည်းရှိတယ်လူတိုင်းမှာကျမတို့ကြုံတွေ့ရတဲ့အတွေ့အကြုံတွေရှိတယ်အဲ့တော့အဲ့ဒီအတွေ့အကြုံတွေအားလုံးနော်ကျမပြောချက်တဲ့ကိုကြီးအတွေ့တွေရဲ့ကျမတို့ရဲ့ပညာတွေရဲ့အုံနောက်တွေနဲ့ကျမတို့တိခဲတဲ့ပညာတွေရဲ့ကျမတို့တွေ့ကြုံရတဲ့အတွေ့အကြုံတွေကနေပြီးတော့မှဘာပေါ်ထွက်လာလဲဆိုကျမတို့ရဲ့အထဲကနေယုံကြည်မှုဆိုရဲအဲ့ဒီစနစ်ကပေါ်လာတာဖြစ်တယ်နားလဲအောင်ကျမပြောပြမယ်ဆိုရင်ဥပမာအဖြစ်ကျမတို့ရဲ့အတ္တတာထဲမှာဥပမာနော်ဒီမှာအခုနဝါရှစ်တင်းနေဆီမအားစီပဲထားတော့နော်ဆီမအားစီမှာတချင်းစုံနိုင်တဲ့သူ့ဖျားပေးထားတဲ့အရည်ချင်းရှိတယ်အရည်အသွေးရှိတယ်ကျမမှာတော့လို့နော်တချင်းကတော့စိုးရင်တချင်းမစိုးရင်ပိုဘုံထင်ရှားမယ်ဆိုတဲ့အဖွဲထဲမှာပါဟာလားအဲ့တော့မတူဘူးဖြစ်တယ်เนาะအဲ့တော့သူ့မှာအဲ့ဒီကိုကြီးကိုတွေးရှိတယ်ပြီးတော့အဲ့ဒီတချင်းနဲ့ပတ်သက်ပြီးတော့မှသူကလိလာတယ်အတန်ကောင်းအောင်ဘယ်လိုမျိုးသူလုပ်မလဲเนาะသူ့ရဲ့အတန်နေပို့ပြီးတော့မှအားကောင်းလာအောင်ဘယ်လိုမျိုးလေ့ကျင့်ရမလဲဆိုတော့သူလိလာတယ်ပညာတွေရပြင်သူကเนาะအဲ့ဒီသူရှိတဲ့စုချေစုသူတခြင်းဆိုတတ်တဲ့အရာတွေကို तू ကအဲ့လိုမဝတ်ထားဘဲနဲ့ဖခင်เจ้าမှာဆိုတယ်ဒါမှမဟုတ်ရင်เนาะကျမတို့ဒီအေဝံဂေလိပွဲတွေမှာဆိုတယ်တချို့เนาะပြောမယ်ဆိုနည်းနည်းပြောလိုက်မယ်ဆိုပြိုင်ပွဲတွေဝင်ပြိုင်တယ်ပြိုင်တဲ့အတွေ့အကြုံတွေရလာတဲ့အခါမှာသူ့ရဲ့အထဲမှာဘာဖြစ်လာလဲဆိုစိတ်ချမှုရလာနောက်ထပ် level တစ်ဆင့်သွားဖို့ဥပမာအနေနဲ့အမေရိကန်မှာရှိတဲ့ God Talent เนาะအဲ့ဒီစီကိုသွားပြိုင်မယ်အခွင့်ရေးရလာတယ်ဆိုရင်အဲ့ဒီအပေါ်မှာ तू ဘာဖြစ်လာလဲဆိုငါလုံနိုင်တယ်ငါသွားပြိုင်ရင်ငါစုရမယ်ဆိုတော့ယုံကြည်စိတ်ချမှုပေါ်ထွက်လာတယ်ယုံကြည်ခြင်းဖြစ်လာတယ်အဲ့ဒါကဘာလဲဆိုကိုယ်ပိုင်ကိုယ့်ရဲ့ယုံကြည်ခြင်းသူ့ကိုဘယ်သူမှမတင်ပေးဘူးသူ့ရဲ့အထဲကနေသူ့ရဲ့အတွေ့တွေ့ကြုံနေတော့တော့ကောင်သူ့ရဲ့လေလာပညာတွေနဲ့တော့လောကသူ့ရဲ့အရေးအချင်းတွေနဲ့အဲ့ဒီသုံးခုကိုပေါင်းလိုက်တဲ့အခါမှာသူ့ရဲ့အထဲမှာစိတ်ချမှုဆိုတဲ့ယုံကြည်မှုပေါ်ထွက်လာတာဖြစ်တယ်။အာမင်။အဲ့တော့ဒီမှာရှိနေတဲ့ညီကုံမောင်နှမတွေကိုလည်းကျမအဲ့ဒီအရာကို practice လုပ်စေချင်တယ်။အာမင်။တင်းရဲ့ယုံကြည်ခြင်းတည်တည်လေးရှိမယ်။ဖျားပေးထားတဲ့ယုံကြည်ခြင်းတည်တည်လေးရှိမယ်။အဲ့ဒီယုံကြည်ခြင်းကိုတိုးပွားလာအောင်ချီးထွားလာအောင်တင်းဟာ practice လုပ်ဖို့လိုတယ်။အာမင်တင်းရဲ့ကိုပိုင်ယုံကြည်ခြင်းနဲ့တင်းဟာမတည့်ရနိုင်တော့သူဖြစ်ဖို့လိုတယ်။အာမင်တိချာတာကတော့အဲ့ဒီယုံကြည်ခြင်းကတော့ဖျားစီကလာတဲ့ basic ဖြစ်တဲ့ဖျားစီကလာတဲ့ယုံကြည်ခြင်းထဲကနေပို့ထွက်လာတဲ့အရာဖြစ်တယ်။အာမင်အဲ့ဒါကဘယ်သူမှမတင်ပေးဘူး။ဒီလိုယုံကြည်ရမယ်နော်။ဒီလိုမျိုးလုပ်ရမယ်နော်လို့ဘယ်သူမှမတင်ပေးဘူး။အဲ့ဒါကကျမတို့ကိုယ်တိုင်တွေ့တဲ့အတွေ့အကြုံတွေနဲ့ကျမတို့လေ့လာတဲ့ပညာတွေနဲ့ကျမတို့ရဲ့အထဲမှာရှိတဲ့ဖျားပေးတဲ့ ability တွေအရင်အချင်းတွေအဲ့ဒါကိုကျမတို့လုပ်ရင်ပြုစုရင်ပေါင်းစည်းရင်နဲ့မှအဲ့ဒီယုံကြည်မှုဆိုတဲ့တနည်းအားဖြင့်ပြောမယ်ဆိုတခါတည်းကျရင်အဲ့ဒီယုံကြည်မှုတွေကအထွတ်ထိပ်ထိရောက်နိုင်တာဖြစ်တယ်
Hallelujah. Chimare yonchi chinti pshila nai na pide. Tenye bwa ma ngalo yin bama so pshina nesure yonchi chinti pshila. Eri ayaka beya ne lale so akuna chima pyo pya de tong kuka ni po lale. Bale, chimaru ye ko yi ko tue. Chimaru ye pinya, chimaru ye atue choni apin. Eri ayaka po twa lala pide. Hallelujah. တခါတည်းကျရင်တင့်ကိုမင်းအကြီးကြီးယုံရမယ်နော်အများကြီးယုံရမယ်နော်လို့ပြောပေမဲ့လည်းတင့်မယုံရဲတဲ့အခါတွေမရှိဘူးလားရှိတယ်ဒါပေမဲ့အဲ့ဒီကြီးမားတဲ့ယုံကြည်မှုမျိုးကတခါတည်းကျရင်ပေါ်ထွက်တတ်တယ်တခါတည်းကျရင်တစ်ဆက်ကလေးမှမရှိတော့တဲ့အထိပြတ်သွားတတ်တယ်အဲ့တော့ကျမတို့ကအဲ့ဒီယုံကြည်ခြင်းကိုကိုယ်ပိုင်ကိုယ့်ရဲ့ယုံကြည်ခြင်းကိုဘာလို့ဖို့လို့ဆိုအမြဲတမ်းတိုးတက်အောင်ကျ
အာမင်အဲ့ဒီယုံကြည်ခြင်းကကျမတို့တည်ဆောက်ဖို့လိုအပ်တယ်အာမင်သင်ရဲ့ယေရှုခရစ်တော်ကိုမိမိကိုယ်တင်ပိုင်ရှင်ဖြစ်လက်ခံယုံကြည်ရဆိုရစတဲ့အဲ့ဒီယုံကြည်ခြင်းနဲ့ပဲအခုအချိန်ထိအသက်မရှင်ပါနဲ့တော့အာမင်သင်ရဲ့ယုံကြည်ခြင်းကိုအမြဲတမ်းမှစံထုတ်ဖို့လိုတယ်အာမင်တဲ့ယုံကြည်ခြင်းတိုးလာအောင်သင်လှုပ်ဆောင်ဖို့ရန်အတွက်လိုအပ်တယ်။အဲ့ဒီအရာတွေကကျမအမြဲတမ်းမှပြောပါတယ်။တရေခွင်းလိုမျိုးပဲတရေခွင်းတခွင်းနော်ရှိတဲ့အခါမှာသူ့ရဲ့ပုံမှန်တရေခွင်းကတော့ဒီလောက်ဆိုရင်ဒီလောက်ပဲဖြစ်တယ်။ဟုတ်တယ်နော်။ဒါကသူ့ရဲ့ပုံမှန်အနေထားပဲ။ဒါပေမဲ့အဲ့ဒီတရေခွင်းကိုကျမတို့ဒီလိုမျိုးဆွဲဆက်နေဆိုရင်အခုနောက်ပုံမှန်အနေထားတဲ့ပူပြီးတော့မှကျေလာတယ်ပူပြီးတော့မှဟုတ်လားလုံးဆောင်နိုင်တဲ့အစွမ်းတက်တည်ရှိလာတာဖြစ်တယ်ဟုတ်တယ်မလားဒီလိုမျိုးပဲကျမတို့ရဲ့ယုံကြည်ခြင်းကိုလည်းပဲကနဦးမှာတော့ဒီလောက်ပဲဖြစ်ဖြစ်လိမ့်မယ်ဒါပေမဲ့အဲ့ဒါကိုကျမတို့က practice လုပ်တဲ့အခါမှာစံထုတ်လိုက်တယ်ဆွဲဆက်တဲ့အခါမှာကျမတို့ရဲ့ယုံကြည်ခြင်းကတိုးပွားလာတာဖြစ်တယ်ကြီးမားတဲ့ယုံကြည်ခြင်းကြီးမားတဲ့အရာတွေကိုယုံရတဲ့သူဖြစ်လာတာဖြစ်တယ် hallelujah အဲ့လိုမျိုးလူတွေကပဲဖခင်သခင်နဲ့အတူသူပူပါမိတော့မှအလုပ်လုပ်လို့ရတာဖြစ်တယ်Hallelujah. ဒါကြောင့်မသိရဲ့ယုံကြည်ခြင်းကိုဒီနေ့ကနေစပြီးတော့ practice လုပ်ပါ။အာမင်။အာမင်။အဲ့တော့ကျမတို့တည်ဆောက်တဲ့ဘဝအဲ့တော့ကိုဘဝကိုကိုကိုတိုင်းတည်ဆောက်ကြတာဖြစ်တယ်။ဟုတ်လား။ဟုတ်တယ်။သင်ရဲ့အနာဂတ်သင်ရဲ့ဖယားသခင်ကြံစီထားတဲ့အကြံစီတော်ရှိတာဖြစ်တယ်။ဒါပေမဲ့ကျမတို့ရဲ့ဘဝကိုကျမတို့ကကျမတို့ရဲ့ယုံကြည်ခြင်းနဲ့ကျမတို့ကတည်ဆောက်ရမှာဖြစ်တယ်။အာမင်။တင်းရဲ့ဘဝတင်းတနေ့ဘာဖြစ်ခြင်းလဲ။တင်းရဲ့မိသားစုတနေ့ဘယ်နေရာကိုတင်းရောက်ခြင်းတလဲ။တရက်တင်းရဲ့မိသားစုတင်းဘလို့ဖြစ်စီခြင်းတလဲ။အဲ့ဒီအရာတွေကိုလေတင်းဟာယုံကြည်ခြင်းနဲ့စတင်ပြီးတော့မှတည်ဆောက်ရတာဖြစ်တယ်။တင်မယုံဘူးဆိုရင်တင်းရဲ့ဘဝကဘာမှဖြစ်လာမှာမဟုတ်ဘူး။သူများစီမှာအလုပ်လုပ်တဲ့ဒီလိုတာမန်ဘဝပဲဖြစ်သွားလိမ့်မယ်။ကျမအားပေးချင်တယ်တင်းရဲ့ဘဝကိုဖခင်ကဒီလိုတာမန်ပဲအသက်ရှင်ဖို့ခေါ်ထားတာမဟုတ်ဘူး။ကြီးမားတဲ့အမှုတွေကိုဖခင်နဲ့အတူတူလုပ်ဖို့ရန်အတွက်ဖခင်ကခေါ်ထားတာဖြစ်တယ်။ hallelujah အဲ့ဒီအတွက်ကြောင့်မလို့ကျမတို့ရဲ့ဘဝကိုကျမတို့ရဲ့ယုံကြည်ခြင်းပေါ်မှာကျမတို့တည်ဆောက်ဖို့လိုတယ်။တရက်ကြိုင်ငါရဲ့မိသားစုဟာဖခင်ရဲ့အမှုတော်ကိုဆောင်ရမယ်လို့တင်းယုံကြည်ထားတဲ့ဆိုရင်တရက်ဖြစ်လာမှာဖြစ်တယ်။အာမင်ရပါတယ်ကွာငါတို့မိသားစုကအစာတောက်နေလုံလောက်ရင်အဆင်ပြေရင်ရတယ်ကျေနပ်တယ်ဆိုတော့အဲ့လောက်ပဲတင်ယုံနေဆိုတော့အဲ့လောက်ပဲဖြစ်လာမယ်ကျမတို့ကျမမိသားစုကိုကျမယုံနေမိသားစုလိုက်ဖခင်ရဲ့အမှုတော်ကိုဆောင်မဲ့သူတွေဖြစ်တယ်ကဘာပတ်မဲ့သူတွေဖြစ်တယ်ဟာလေလုယာအာမင်ယုံနေဖခင်ကိုအဲ့လိုမျိုးကျမတို့မြင်တယ်တင်းရဲ့မိသားစုတင်းရဲ့အနာကတင်းရဲ့ဘဝကိုလည်းတင်းဟာအဲ့လိုမြင်ဖို့လိုတယ်အာမင်အဲ့ဒီအရာကတင်းရဲ့ဘဝမှာဖြစ်လာမှာဖြစ်တယ်။တင်းမယုံဘူးဆိုရင်ဖြစ်လာမှာမဟုတ်ဘူးဖြစ်တယ်။သူများဖြစ်တဲ့အရာကိုပဲတင်းဟာအားကျနေရလိမ့်မယ်။အားကျတဲ့ဘဝမှာတော့မနေပါနဲ့။အာမင်သူများကပဲကိုယ့်ကိုယ်ပြန်အားကျတဲ့သူဖြစ်ပါစေ။ဟာလေလုယာ။အာမင်အဲ့တော့ဖခင်သခင်ကနမတိကျမတို့ရဲ့ယုံကြည်ခြင်းနဲ့ဖခင်ကအလုပ်လုပ်မှာဖြစ်တယ်။ Okay တရွက်ပြီးသွားပြီနော်။ Okay ကမ္ဘာတရပဲရှိသေးတယ်ဆိုတော့ဒီချမရူရဲ့ယုံကြည်ခြင်းကို
ဖျားနဲ့အတူတူပူပေါင်းပြီးတော့မှလှုပ်ဆောင်ဖို့တိတ်အရေးကြီးတယ်။ဒါနံပါတ်၁ဖြစ်တယ်။အဲ့တော့ဖျားရဲ့နိုင်ငံတော်ကိုကျမတို့တည်ဆောက်ဖို့ရန်အတွက်ကျမတို့မြင်ရတဲ့လောကီနိုင်ငံတွေကိုကြည့်ပြီးကျမတို့ကတည်ဆောက်လို့မရဘူးဖြစ်တယ်။တနည်းအားဖြင့်ပြောမယ်ဆိုကျမတို့အသင်းတော်ဖျားရဲ့နိုင်ငံတော်ဒီမြေကြီးပေါ်မှာတည်ဆောက်ခြင်းနဲ့တည်ထောင်လာစေခြင်းနဲ့ဆိုရင်ဒီဖျားသခင်ရဲ့လုံးစေချင်တဲ့ဖယားသခင်ဖြစ်စေချင်တဲ့ဖယားသခင်ကျမတို့ကိုပေးတဲ့နီလန်းနဲ့ကျမတို့ကလှုပ်ဆောင်ရမှာဖြစ်တယ်။ဖယားရဲ့နိုင်ငံကိုကျမတို့ရဲ့အုံနောက်အတိတရားတွေနဲ့ကျမတို့တည်တဲ့ပုံစံနဲ့တည်ဆောက်လို့မရဘူးဖြစ်တယ်။အသင်းတော်လည်းအဲ့ဒီအတိုင်းပဲဖြစ်တယ်။ကျွန်တော်အသင်းတော်တစ်ခုကိုတည်ဆောက်ဖို့တည်ထောင်ဖို့ဒီချိန်ကာလမှာအရန်လွယ်တယ်။ဒီချိန်မှာပဲမဟုတ်ပါဘူး။နော်ဆရာကြီးမုံတောင်စကားတခါပြောတဲ့အရာအယံခွန်နော်အကြဖူးတဲ့အရာဂီတာတစ်လုံးရှိရင်တော့မာတဲ့နော်အတင်းတော်တစ်ခုထောင်လို့ရတယ်လို့ဆိုပြီးတော့မှဆရာမုံသားအဲ့လိုမျိုးပြောတယ်နော်အယံလွယ်တယ်လို့တင်မဟုတ်ဘူးညီကိုမမတို့ဖခင်ရဲ့နိုင်ငံတော်အတင်းတော်တီတစ်ခုတီထောင်လာဖို့ရန်အတွက်ဒီနေ့ဖခင်သခင်ကကျမတို့ကိုသူ့ရဲ့နီလန်သူ့ရဲ့နီးဥပဒေသားနဲ့တည်ဆောက်ခြင်းနဲ့ဖခင်သခင်ဖြစ်တယ်အာမင်ကျမတို့တည်ထားတဲ့ပညာလောကရဲ့နိုင်ငံတစ်ခုကိုတည်ဆောက်ထားတဲ့ပုံစံနဲ့ဒီမြေကြီးပေါ်မှာဖခင်ကသူ့ရဲ့နိုင်ငံကိုတည်ထားမှာမဟုတ်ဘူးဒါကိုကျမတို့တည်ဖို့လိုတယ်အာမင်ဒါကြောင့်မို့တင်ပညာဘလောက်တတ်တယ်လဲတင်မှာဘလောက်အယီချင်းရှိတယ်လဲတင်မှာပတ်စံဘလောက်ရှိတယ်လဲအဲ့ဒါနဲ့ဖခင်နိုင်ငံတော်ကိုငါတည်ဆောက်မယ်အသင်းတော်တစ်ခုကိုငါတည်ထောင်မယ်လုပ်လို့မရဘူးဖြစ်တယ်လုပ်ရင်တော့ဖြစ်လာတော့ဖြစ်မှာပေါ့နော်ဒါပေမဲ့ရေရှိခံမှာမဟုတ်ဘူးအဲ့ဒီအသင်းတော်အပြင်လည်းလူတွေကောင်းကြီးရမှာမဟုတ်ဘူးဖြစ်တယ်။ဆိုတော့ဖခင်ရဲ့နိုင်ငံတော်ကိုတည်ထောင်ဖို့ရန်အတွက်ဒီနေ့ကျမတို့ဖခင်သခင်ရဲ့နီလန်ဖခင်သခင်ရဲ့ instruction ဖခင်သခင်လှုပ်စေခြင်းနဲ့အရာကိုကျမတို့လှုပ်ဆောင်ဖို့လိုတယ်။နားခံဖို့လိုတယ်။ hallelujah အဲ့တော့တတော်များများကနော်ကျမတို့တွေ့ဖူးတယ်။ဖခင်သခင်ရဲ့နိုင်ငံတော်အသင်းတော်ကိုတို့မြေကြီးပေါ်မှာတည်ထောင်တဲ့အခါမှာတို့လုတ်ချင်တဲ့ပုံစံတို့လုတ်ချင်တဲ့အတိုင်းပုံစံအဲ့ဒီအတိုင်းပဲလှုပ်ဆောင်တယ်အသင်းတော်တော့ဖြစ်လာတယ်ဒါပေမဲ့အဲ့ဒီအသင်းတော်မှာပြောင်းလဲမှုတွေဖျားမျက်မှောက်တော်တွေဖျားအလုတ်လုတ်တွေဆိုတဲ့အရာကိုကျွန်တော်တို့မမြင်ရဘူးဖြစ်တယ်အဲ့တော့ညီကိုမမတို့ဒီထဲမှာလည်းပဲအသင်းတော်တည်ထောင်ဖို့ရန်အတွက်ဖျားရဲ့နိုင်ငံတော်အတွက်ကြီးမားစွာလှုပ်ဆောင်ဖို့ရန်အတွက်တင်မှာယူပါယုံရှိတယ်။တင်ဖျားနဲ့သူပူပေါင်းပြီးတော့လက်သွဲပြီးလှုပ်ဆောင်ခြင်းနဲ့ဆိုဖျားသခင်ရဲ့ဤဥပဒေတာဖျားသခင်ထံကလာတဲ့ပညာကိုကျွန်တော်တို့တောင်းခံဖို့လိုတယ်။ဟာလေလုယာ။အဲ့ဒီအရာနဲ့ပဲကျွန်တော်ကတည်ဆောက်လို့ရမှာဖြစ်တယ်။အာမင်။အာမင်။အဲ့တော့ကျွန်တော်ရဲ့ဘဝတက်တာထဲမှာဖျားသခင်ကလှုပ်ပေးနိုင်တယ်ဆိုတာတော့ပဲကျွန်တော်ကယုံလို့မရဘူးဖြစ်တယ်။အာမင်။ဖယားသခင်ကကျမတို့ကိုလှုပ်ပေးမယ်ဆိုတာအထိယုံကြည်ဖို့လိုတယ်။အာမင်။ဖယားသခင်ကအမှုခတ်သိမ်းအရာခတ်သိမ်းကိုတက်ဆွနိုင်တော်ဖယားဖြစ်တယ်။တမဟောင်းကာလမှာဣတေလလူမျိုးတွေတိုးထဲမှာတောက်ဆရာရေမရှိတော့လို့ဂန္ဓရမှာရေငတ်ကုန်ပြီ။မောရှေကိုအပြစ်တင်ကုန်ပြီ။အဲ့ဒီအခါမှာဖယားသခင်ကကြောက်သေးကနေပြီးတော့မှရေထွက်စီပြီးသူ့ရဲ့လူမျိုးတွေကိုတိုက်ခဲ့တာဖြစ်တယ်။မဖြစ်နိုင်တဲ့အရာဖြစ်တယ်။ဖယားလှုပ်ဆောင်နိုင်တယ်။ကြောက်သေးကနေရေကိုထွက်စေနိုင်တဲ့ဖယားဖြစ်တယ်။တင်းနေတော့သူတွေကိုအသက်ရှင်စေနိုင်တော့ဖယားဖြစ်တယ်။မျက်စိမမြင်တော့သူတွေကိုမြင်စေနိုင်တော့ဖယားခင်ဖြစ်တယ်။ဖယားအဲ့လိုတတ်နိုင်နေဆိုပြီးတော့မှယုံကြည်တဲ့အစ်စ်မှာပဲမနေနဲ့။အာမင်ဖယားသခင်ကအဲ့ဒီအချိန်ကာလမှာတော့နမိတ်လက္ခဏာလုတ်တယ်လို့လုတ်ခဲ့တယ်လို့တင့်ရဲ့ဘဝတတတင့်ရဲ့အချိန်ကာလမှာလည်းဖယားအလုတ်လုတ်နိုင်တယ်အဲ့ဒါကိုယုံရမှာဖြစ်တယ်ကျမတို့ယုံကြည်သူတွေကလည်းတမန်ကျမ်းစာထဲမှာရှိတဲ့နမိတ်လက္ခဏာတွေအရန်ယုံတယ်ဟိုဖယားလုတ်နိုင်တယ်ဖယားတတ်နိုင်တယ်ငါတို့ဖယားကိုငါတို့ကိုးကွယ်တဲ့ဖယားကအရာခတ်သိမ်းကိုတတ်ဆွမ်းနိုင်တဲ့ဖယားဖြစ်တယ်ဆိုတာလူတိုင်းယုံတယ်ယုံကြည်သူတိုင်းယုံတယ်ဒါပေမဲ့တင့်ရဲ့ဘဝမှာကောဖယားသခင်ကမဖြစ်နိုင်တဲ့အရာတွေကိုဖြစ်စေနိုင်တယ်ဆိုတာကိုယုံရဲ့သလားအဲ့ဒါကိုယုံကြည်ဖို့ရန်အတွက်လိုအပ်တယ်
ကျမတို့ကတစ်ခါတည်းအကျိုင်သူများတွေအတွက်ယုံပေးရဲတယ်ကိုယ်အတွက်အကျိုင်ကိုမယုံရဲဘူးသူများတွေအနာရောဂါဖြစ်ရင်ကိုယုံကြည်ခြင်းနဲ့ဆုတောင်းပေးရဲတယ်ကိုယ်အနာရောဂါကိုယ်တိုင်ခံစားတဲ့အခါမှာတော့မယုံကြည်ရဲဘူးကျမပါမလားငါဒီလိုခံစားနေရတာဟုတ်လားသူများတွေအတွက်ကျတော့ကျမတို့ယုံကြည်ပေးရဲတယ်ကိုယ်အတွက်ကျရင်ကိုယ်မယုံရဲဘူးဒီထဲမှာမပါဘူးအာမင်ဟာလေလုယာယုံရအောင်ဖခင်သခင်ကတမဟောင်းကာလမှာလည်းမဖြစ်နိုင်တဲ့အရာတွေကိုဖြစ်စေတဲ့ဖခင်ဖြစ်တယ်ဆိုဒီကာလမှာလည်းတင်တဲ့အတူတူဖခင်သခင်မဖြစ်နိုင်တဲ့အရာတွေကိုဖြစ်စေအောင်မဲ့ဖခင်ဖြစ်တယ်တင်တဲ့အတူတူဖခင်အလုံးလုံးအောင်မှာဖြစ်တယ်ဟာလေလုယာတင်ဖခင်ကိုယုံရဲဖို့လိုတယ်တင်ကျွဲဖခင်လုတ်ပေးမယ်ဆိုတာကိုယုံရဲဖို့လိုတယ်သူများတွေဘီလီယံနာဖြစ်သွားတယ်မင်းလည်းဘီလီယံနာဖြစ်မယ်လို့ပြောရင်ဟာဖြစ်နိုင်ပါမလားငါဆင်းရဲတဲ့နေရနေလာတာငါရဲ့အလုပ်လုပ်တာတလမရင်းကစ်တစ်ထောင်နှစ်ထောင်ပဲရတာဘီလီယံနာဖြစ်ဖို့ဆိုတာလေဖြစ်နိုင်မှာမဟုတ်ဘူးလို့အဲ့လိုထင်တယ်ယုံတယ်မဟုတ်ဘူးဖြစ်တယ်ဖခင်စကားရောက်လာပြီဆိုတင်ယုံရဲဖို့လိုတယ်ရှိကိုဖြစ်လာမှာဖြစ်တယ်ဟာလေလုယာယုံရဲရအောင်အာမင်ဖခင်သခင်ကျမတို့ရဲ့ဘဝတက်တာထဲမှာကြီးမားတဲ့နမိတ်လက္ခဏာတွေနဲ့ပူဆောင်ပေးခြင်းနဲ့ဖခင်သခင်ဖြစ်တယ်ကြီးမားတဲ့အမှုတွေဖခင်သခင်ကကျမတို့ရဲ့အတူမြေကြီးပေါ်မှာအလုပ်လုပ်ခြင်းနဲ့ဖခင်သခင်ဖြစ်တယ်ဥပမာသင်ကအသင်းတော်ကိုဦးဆောင်တဲ့သင်အုပ်ဆရာဆရာမဖြစ်တယ်ဆိုသင်နဲ့အတူတူဖခင်သခင်ကြီးမားတဲ့အမှုတွေကိုလှုပ်လှုပ်အောင်မှာဖြစ်တယ်ကိုရီးယားမှာရှိတဲ့ဆရာကြီးDavid Jungi Chu ကပအကြီးဆုံးတော့အသင်းတော်ဖြစ်စေတယ်လို့ဒီနေ့တင်ဦးဆောင်တဲ့အသင်းတော်လည်းပဲကပအကြီးဆုံးအသင်းတော်ဖြစ်လာနိုင်တယ်ဖြစ်စေမယ်ဆိုတာယုံရဲဖို့လိုတယ် Hallelujah သူနဲ့အတူတူဖခင်လုပ်တယ်ဆိုရင်လုပ်ခဲ့တယ်လုပ်တယ်ဆိုရင်ကျမတို့လည်းဖခင်ဘာလို့အလုံးမလုပ်ရမှာလဲတင်ယုံရဲဖို့ပဲလိုတယ်တင်ဖခင်ကိုဘယ်လောက်ယုံရဲတယ်လဲအဲ့ဒီယုံရဲတဲ့အပေါ်မှာဖခင်ကတင်နဲ့အတူတူချီးမားတဲ့အမှုတွေလုပ်မှာဖြစ်တယ်Hallelujah. ကျွန်တော်ရဲ့ယုံကြည်ခြင်းကိုအရှင်တင်ရအောင်။ Hallelujah. ဘုရားခင်ကတင့်အတွက်ကြီးမားတဲ့အကျင့်စီရင်ရှိတယ်။ဘုရားခင်တင့်ကိုကြီးမားတဲ့အမှုတွေကိုလုပ်ဖို့ရင်အတွက်ဘုရားလိုရှိတယ်။အဲ့ဒီနေရာမှာတင့်ရဲ့ယုံကြည်ခြင်းကိုတင့်အသုံးပြုဖို့လိုတယ်။ Amen. ယုံရအောင်ဘုရားခင်ကိုဒီမဟောင်းကာလမှာဘုရားခင်ကြီးမားတဲ့အမှုတွေလုပ်ခဲ့တယ်လို့ငါနဲ့အတူဘုရားကြီးမားတဲ့နမိတ်လက္ခဏာလုပ်အောင်ပဲ။ငါအပြင်တည်တဲ့လူတွေအသက်ရှင်လာမယ်။ယုံရဲအောင်ဟာလေလုယာ။အာမင်။ဖခင်တခင်ကအဲ့လိုမျိုးလူတွေနဲ့အလုံးလုံးချင်တဲ့ဖခင်ဖြစ်တယ်။ဟာလေလုယာ။အာမင်။အဲ့တော့ဒီနေ့ကျမတို့ရဲ့နေ့စဉ်ကျမတို့ရဲ့ယုံကြည်မှုတွေကိုကျမတို့တည်ဆောက်ဖို့လိုတယ်။တိုးပွားလာဖို့ရဲ့ကျမတို့တည်ဆောက်ဖို့လိုတယ်။ exercise တွေလုပ်ဖို့လိုတယ်။ကျမတို့ယုံကြည်ခြင်းကို practice လုပ်ဖို့လိုတယ်။ဟာလေလုယာ။Okay, now the number 1 တခုအနေနဲ့ကျမ်းစာတခုဖတ်ရအောင်ကိုရိန္သုဩဝါဒစာပထမဆောင်ခန်းကြီး30အငယ်73ကိုရိန္သုဩဝါဒစာပထမဆောင်ခန်းကြီး30အငယ်73တွေ့ပြီလားတွေ့ရင်ဒီကဖတ်ရအောင်တင်တို့သည်စားတော်၎င်းတောက်တော်၎င်းမြည်သည့်အမှုကိုပြုတော်၎င်းဖျားသခင်ဤဘုံတော်ကိုထောက်၍ခတ်သိမ်းသောအမှုကိစ္စကိုပြုကြလော့ဟုတ်လားကိုရိန္သုဩဝါဒစာပထမစာဆောင်ခန်းကြီး30ငယ်37 sorry 73ဖြစ်သွားတယ်37ကဲတင်တို့ဒီစားတော်၎င်းတောက်တော်၎င်းမြည်သည့်အမှုကိုပြုတော်၎င်းဖျားသခင်ဘုံတော်ကိုခြောက်၍ခတ်သိမ်းသောအမှုကိစ္စကိုပြုကြလော့အာမင်ဖျားသခင်ရဲ့ဘုံတော်ကရေရှုပ်ချက်စရာဖြစ်စေမဲ့အရာတွေကျမတို့ရဲ့အထက်ကနေဖယ်ရှားဖို့လိုတယ်တင်းရဲ့ယုံကြည်ခြင်းတည်တည်လေးအဲ့ဒီအရာတွေနဲ့တင်လှုပ်ဆောင်တဲ့အခါမှာဖျားဘုံမထင်ရှားဘူးဖျားသခင်ကကြီးမားတဲ့အမှုတွေကိုငါနဲ့ပြုချင်တယ်လုံးစီချင်တဲ့ဘုရားခင်ဖြစ်တယ်။ဆိုရင်တင့်ရဲ့ယုံကြည်ခြင်းကိုတင်ဘာလို့ဖို့လို့လဲဆို။တိုးဖို့လို့တယ်။အာမင်။ကြီးမားတဲ့အမှုတွေဘုရားခင်ရဲ့ကြီးမားတဲ့ဘုန်းတော်ကိုလူတွေမြင်တွေ့ဖို့ရန်အတွက်ဒါတိကျမတို့
တိုးတက်တဲ့အရာတွေကိုကျမတို့တိုးတက်ဖို့ရန်အတွက်လှုပ်ဆောင်ဖို့လိုအပ်တယ်။အာမင်။ပြင်ဆင်ရမယ့်အရာတွေကိုကျမတို့ပြင်ဆင်ဖို့လိုတယ်။ကျမတို့ဘာပဲလုပ်လို့ဖခင်ဘုန်းကိုထောက်ပြီးငါဒီအလုပ်ကိုလုပ်ရင်ဖခင်ဘုန်းထင်ရှားပါမလား။စဉ်းစားပြီးတော့မှကျမတို့လှုပ်ဆောင်ဖို့ရန်အတွက်လိုအပ်တယ်။အာမင်။တင်းရဲ့လှုပ်တဲ့အရာကဖခင်ရဲ့နာမကိုကေရဆုတ်ကြစရာဖြစ်စေတယ်ဆိုရင်အဲ့ဒါကိုသင်မလုပ်နဲ့တော့။အာမင်။ဒီအရင်ကြိုက်တဲ့အလုပ်ပဲဖြစ်နေပြီစေမလုံနဲ့တော့ဘာကြောင့်မလို့လဲဖယားဘုံမထင်ရှားလို့အဲ့တော့ဖယားဘုံထင်ရှားတဲ့အတ္တတာထဲမှာအမှုတွေကိုပြုဖို့ရန်အတွက်ဒီလိုကျမတို့ရဲ့အတ္တတာတွေကိုပြင်ဆင်ဖို့ရန်အတွက်လိုအပ်တယ်အဲ့တော့ကျမဒီမှာရှိတဲ့ညီကိုမောင်နှမတွေเนาะကျမလှုပ်ဆောင်တဲ့အချက်7ချက်ရှိတယ်အဲ့တော့ဒီနေ့ဟာကျမတို့ဝိညာဉ်ကောင်းဆောင်ဝိညာဉ်မိခင်ဆရာမစတာကျမတို့ကိုကောင်းဆောင်စီဝေးတွေမှာအမြဲတမ်းပြောတဲ့အရာပါလေဆိုဒီနေ့ဟာကျွန်တော်တို့ရဲ့အသင်းတော်အသင်းသူအသင်းသားတွေတိုးတက်မဲ့နေ့ဖြစ်တယ်အာမင်တိုးပွားခြင်းကြီးထွားခြင်းရှိတဲ့နေ့ဖြစ်ရမယ်အာမင်ရောနတ်2020မှာလည်းဒီပုံစံပဲအခုဧပြီလ4လပိုင်းရောက်လာပြီမကြခင်နှစ်ဝက်ကျိုးတော့မယ်မပြောင်းလဲသေးဘူးဘာမှမတိုးတက်သေးဘူးဆိုရင်ကျွန်မအားပေးခြင်းနဲ့အဲ့ဒီအရာတွေကိုထားခဲ့ရအောင်ဒီ2023ဟာငါတိုးတက်မဲ့နှစ်ဖြစ်တယ်လို့ဝန်ခံရအောင်အာမင်ဟာလေလုယာငါချီးချွားမဲ့နှစ်ဖြစ်တယ်လို့ဝန်ခံရအောင်ဟာလေလုယာအဲ့တော့ကျမတို့တိုးတက်ခြင်းတိုးပွားခြင်းချီးချွားလာခြင်းဆိုတဲ့အရာကဒီတိုင်းနေုံနဲ့မရဘူးဖြစ်တယ်အတက်ကတော့ချီးသွားမှာပဲဟုတ်လားဒါမဲ့ကျမတို့ရဲ့တိုးတက်ခြင်းဆိုတဲ့အရာကျမတို့ရဲ့စိတ်နှလုံးသဘောထားတွေကျမတို့အသက်တာထဲမှာတိုးတက်ဖို့ရန်အတွက်လိုအပ်တဲ့ပညာရက်တွေနှုတ်ကပတ်တော်ပြင်ဆင်ခြင်းတွေအရာရာကိုကျမတို့တိုးတက်လာအောင်လှုပ်ဆောင်ဖို့ရန်အတွက်လိုအပ်တယ်အာမင်ဒီတိုင်းထိုင်နေုံစုတောင်းယုံနေတော့ကျမတို့ကတိုးတက်လာမယ်မဟုတ်ဘူးဖြစ်တယ်โอเคအဲ့တော့ကျမတို့ဘာလို့ဖို့လို့အပ်လဲဆိုကျမတို့ရဲ့ဘဝအတ္တတာထဲမှာအလေးအကျင့်လိုအပ်တယ်အာမင်ကောင်းသောအလေးအကျင့်ကိုအမြဲတမ်းလုပ်နေဖို့ရန်အတွက်လိုအပ်တယ်ဥပမာသင်ဟာသင်ရဲ့ master တွေကိုသင်ဟာနော်တကယ်ကို six pair တို့ဟာလာနော်သင်ရဲ့ blood တွေကြီးထွားခြင်းနဲ့ဆိုရင်သင်ဘာလို့ရလဲ protein တွေပဲဒီတိုင်းတောက်လို့မရဘူးလေဟုတ်တယ်မလားဘာလို့ရလဲ exercise တွေလုပ်ရတယ်ဟုတ်လားအဲ့တော့ကျမတို့ဓာတ်တွေမလုပ်ဘူးဆိုရင်ဘလို့မှထွက်လာမှာမဟုတ် six pack တွေဟုတ်လား one pack ပဲထွက်လာမယ်အဲ့တော့သင်ရဲ့ဘဝတက်တာအထဲမှာ exercise လုပ်ဖို့လိုတယ်ဘသူပြောလဲငါသိတယ်လို့ဟုတ်လားအဲ့တော့မိန်းကလေးလည်းဒီလိုပါပဲငါအရန်ဝါနေတယ်ငါ weight ချတော့မယ်ပြောတာနော်ပြီးခဲ့တဲ့2020ကလေးကဝေးလည်းမချနိုင်ဘူး exercise လည်းမလုပ်နိုင်ဆိုတော့ကျမတို့ကောင်းတဲ့အလေးချင်းရှိဖို့လိုတယ်ကျမဒီနေ့မှာ7ချက်ရှိတယ်အဲ့ဒါကိုပြောပြချင်တယ်ကျမကို projector လေးထိုးပေးပါနံပါတ်1ကျမတို့ဆက်လက်အသက်ရှင်မယ်ဆိုဆုံးဖြတ်ချက်ချရမယ်အာမင်အဲ့တော့ကျမတို့ရဲ့ကိုယ်ပိုင်အသက်တာမှာကျမတို့ရဲ့ဖခင်နိုင်ငံတော်တဲ့တင်တည်ဆောက်ဖို့ရင်အတွက်ဖခင်ကြီးမားစွာအသုံးပြုတဲ့သူဖြစ်လာဖို့ရင်အတွက်ကျမတို့ရဲ့အသက်တာကိုကျမတို့တည်ဆောက်ရမယ်ပြုပြင်တဲ့အရာတွေကိုကျမတို့ပြုပြင်ရမယ်။သိုးတက်တဲ့အရာတွေကိုကျမတို့သိုးတက်ဖို့ရတဲ့ပြင်ဆင်ရမယ်။ဒီတိုင်းနေုံနဲ့တော့ဒီပုံစံနဲ့တော့ဖယားကြီးမဆိုအသုံးလို့မရဘူး။အာမင်။ကျမပြောတဲ့အရာနည်းနည်းပြင်းသွားတယ်ဆိုရင်ခွတ်လို့ပါ။ချစ်လို့ပြောပြတာ။တကယ်ပြောတာ။အဲ့ဒီအတွက်ကြောင့်မလို့ကျမကိုယ်တိုင်နဲ့ပြင်ဆင်တယ်။ကျမကိုယ်တိုင်စက္ကတ်တယ်။ဟာလေလုယာ။အဲ့တော့နံပါတ်1ကျမတို့ဆက်လက်ရှင်သန်မယ်လို့ကျမတို့အမြဲတမ်းဆုံးဖြတ်ချက်ချထားရမယ်။အာမင်။အဲ့ဒီအရာကဘာလဲဆိုရင်ကိုယ့်ရဲ့တင်ဖျားနိုင်ရင်တော့အတွက်ဖျားနဲ့အတင်ပူပါမိတော့မှအလုပ်လုပ်မယ်။ဥပမာတင်အသင်းတော်တစ်ခုမှာတင်အမြဲတမ်းမှာတင်ပါဝင်မယ်လို့တင်ဆုံးဖြတ်ချက်ချထားတယ်ဆိုရင်အဲ့ဒီနေရာမှာအစဉ်ပြေတည်ဖြစ်စေမပြေတည်ဖြစ်စေတင်ခံစားချက်ကောင်းတယ်ဖြစ်စေမကောင်းတယ်ဖြစ်စေငါဆက်လက်ရှိနေမယ်။ငါဘယ်တော့မှနှုတ်ထွက်မသွားဘူး။ငါဘယ်တော့မှဒီအသင်းတော်ကိုမပြစ်သွားဘူး။ဖခင်ငါကိုခေါ်ထားတဲ့အရာကိုငါဘယ်တော့မှမချန်ခဲ့ဘူး။
ငါဆက်လုံးမယ်အာမင်ငါဆက်လက်ပြီးတော့မှအဲ့ဒီနေရာမှာငါတည်ရှိနေမယ်ဟာလေလုယာဖယားနိုင်ငံတော်အတွက်တင်လှုပ်ဆောင်တဲ့အခါမှာတော့တင်းအကြိုက်ပဲဖြစ်ချင်မှဖြစ်လိမ့်မယ်တေချာတာကတော့တင်းအကြိုက်ကြီးနေမယ်ဖယားအကြိုက်ပုံများလိမ့်မယ်ဘာကြောင့်မို့ဖယားနိုင်ငံကဖယား तू ကြိုက်တာပဲ तू လုံးမှာလေဟုတ်တယ်မလားဆိုတော့ဘာပဲဖြစ်နေဖြစ်နေငါအမြဲတမ်းဆက်လက်ပြီးတည်ရှိနေမယ်ဒီအသင်းတော်မှာငါဆက်လက်ပြီးတော့မှငါပါဝင်နေမယ်အာမင်အသင်းတော်ကိုလူတွေဘယ်သူမှမလာလဲငါလာမယ်ဟာလေလုယာအသင်းတော်မှာဘယ်သူမှမဆက်ကြင်လဲငါဆက်ကြင်မယ်အဲ့လိုဆုံးဖြတ်ချက်တွေကျွန်တော်ချဖို့လိုအပ်တယ်ပြီးခဲ့တဲ့အင်္ဂါနေ့မှာလဲဆရာမဆာရာပြောပါတယ်ကျွန်တော်လူတွေကဘာလို့မတိုးတက်တာလဲမချီးထွားလာတယ်လဲမအောင်မြင်လာတယ်လဲဆိုကျွန်တော်မှာဒီအမြဲတမ်းပြုတ်လို့တဲ့အလေးအကျင့်အလေးထားမရှိလို့တခါတည်းရန်တော့ကျွန်တော်ထထပြီးတော့လှုပ်လှုပ်လိုက်တယ်ကြာရွားတော့ဘာဖြစ်သွားလဲမလှုပ်တော့အဲ့လိုမဖြစ်အောင်ဘလို့အချင်းနေမျိုးပါမဆိုငါဖယားအတွက်ဆက်လက်ပြီးအသက်ရှင်မယ်ဖယားနဲ့အတူငါအပူပါပြီးအလုပ်လုပ်မယ်ဒီအသင်းတော်မှာငါဆက်လက်ပြီးပါဝင်မယ်ကျမတို့ဒီအသင်းတော်မှာပါဝင်လာတာအရန်ကြပြီဒီဖယားကြောင့်မရှိခင်ကတည်းကပြောမယ်ဆိုရင်တော့ကျမတို့ပဲရှိတော့မယ်ထင်တယ်နော်ဆမဆာရာတို့မိသားစုနဲ့ကျမတို့မိသားစုပဲရှိတော့မယ်ထင်တယ်ဆမဆာရာတို့အိမ် home stay မှာကတည်းကကျမတို့အဲ့မှာအရန်မမတ်ရရနော်အခန်းချင်းချင်းလေးထဲမှာပန်ဂါလီတစ်ခုနဲ့အော်ပူအိုက်နေတဲ့အချိန်မှာကျွန်တော်တို့အဲ့မှာ home stay စပါဝင်ခဲ့တယ်။ hallelujah အဲ့တော့ဘူးမသိဘာမသိအဲ့လောက်ဒီလောက်မပြောင်းလဲသေးဘူးနော်အဲ့တော့ဖယားသခင်ကကျွန်တော်ရဲ့တင်လှုပ်ဆောင်တဲ့အရာပေါ်မှာတင်ဟာဆက်လက်ပြီးတော့မှအဆုံးထိတိုင်အောင်တစ္ဆာရှိတော်သူကိုဖယားကလိုချင်တဲ့ဖယားဖြစ်တယ်။ amen အမြဲတမ်းဆုံးဖြတ်ချက်ချတာပါ။ငါဒီအသင်းတော်ကိုဘယ်သူမှမလာရင်လဲငါလာမယ်။မျိုးလူတွေဒါရှိမယ်ဆိုရင်ဒီခုံမှာပြည်မှာဖြစ်တယ်။ hallelujah ကျမတို့လည်းဆုံးဖြတ်ချက်ချထားတယ်။ဒီမလေးရှားရောက်ကြတဲ့ကျမတို့ဆီယမစာတာနုနဲ့အတူလက်တွဲပြီးတော့ home stay ကနေစပါဝင်တယ်။ဒီအတင်းတော့ပဲကျမတက်တယ်။ဘယ်အတင်းတော့မှမတက်ဘူး။ဘယ်အတင်းတော့မှမတော်အောင်။ amen amen ဒီအတင်းတော့နဲ့လုံလောက်တယ်။ amen hallelujah ဖယားပေးထားတဲ့ဒီခေါင်းဆောင်တွေနဲ့လုံလောက်တယ်။ hallelujah အဲ့လိုဖြစ်ရမယ်။ကျမတို့ကဟိုသွားလိုက်ဒီသွားလိုက်လုံးလုံးမရအောင်အာမင်တစ္ဆာရှိဖို့လိုတယ်နံပါတ်1ကြီးမားတဲ့အရာတွေကိုလုတ်ဖို့ရန်အတွက်နှက်သက်တော်သူဖြစ်ရမယ်ဟာလေလုယာကျမတို့ဝိညာဉ်ခေါင်းဆောင်တွေကဘတော်မှတိတိလေးပဲလုတ်ဖို့အမြဲတမ်းမစင်စားတဲ့သူတွေဖြစ်တယ်ဟာလေလုယာသူတို့တွေကလုံးမယ်လုတ်ပြီးဆိုမှတော့အကောင်းဆုံးလုံးမယ်အကြီးဆုံးလုံးမယ်အမြဲတမ်းပြောတယ်ជីជីမမတွေကိုပြောတယ်ជីជីမမတွေကိုလှုပ်တဲ့ခေါင်းဆောင်တွေဖြစ်တယ်အဲ့ဒီအတိုင်းပဲအဲ့ဒီအရာတွေကကျမတို့ရဲ့အထဲမှာပါလာတာဖြစ်တယ်အရင်တော့ကကျမလည်းအဲ့လိုမျိုးမမြင်ဘူးကိုကိုကိုငါជីជីမမလှုပ်မယ်လို့လည်းမပြောရဘူးជីជីမမလည်းမပြောရဘူးအဲ့လိုပြောတဲ့လူတွေကလေတိလာအယံမာနာကြီးတာအဲ့လိုမျိုးထင်ခဲ့ဘူးတယ်ဒါပေမဲ့ဖယားသခင်ကကျမတို့ရဲ့အတွေးခေါ်ကိုပြောင်းလဲပေးတယ်အာမင်ဘာကြောင့်မလို့ဆိုကျမတို့ကိုကိုွဲတဲ့ဖယားကကြီးမြတ်တဲ့ဖယားလေတတိလေးတွေကိုပဲလှုပ်ဖို့စိတ်ဝင်စားတဲ့ဖယားမဟုတ်ဘူးဖြစ်တယ်။ကြီးမားတဲ့အရာတွေကိုလှုပ်ဖို့ရန်အတွက်စိတ်ဝင်စားတဲ့ဖယားဖြစ်တယ်။ကြီးမားတဲ့အရာတွေကိုလှုပ်ဖို့ရန်အတွက်စိတ်အားကြီးတဲ့ဖယားဖြစ်တယ်။အဲ့ဒါကိုကျမတို့ကဘာလို့တတိလေးပဲလှုပ်ဖို့စဉ်းစားနေတာလဲ။အာမင်။ဆုံးဖြတ်ချက်ချထားပါတင်ကိုတင်လဲမြင်ပါငါတိတိလေးတွေပဲလှုပ်ပြီးတော့မှအချိန်ကုန်နေမဲ့သူအသက်ကြီးမဲ့သူမဟုတ်ဘူးကြီးမားတဲ့အရာတွေကိုလုံးမဲ့သူဖြစ်တယ်လို့ဆုံးဖြတ်ချက်ချပါငါကြီးကြီးမားမားယူပါယုံထားမယ်ငါကြီးကြီးမားမားလုံးမယ်ဟာလေလုယာအာမင်ထားပါဖခင်အရန်ကြိုက်တယ်အဲ့လိုမျိုးအာမင်တင်ကိုလောဘကြီးတယ်လို့ဖခင်မပြောဖခင်ကအဲ့လိုမျိုးလူကိုပေးချင်တယ်ဖခင်ဖြစ်တယ်Hallelujah ပြောပါငါជីជីမမလုံးမယ်တေးသေးလေးတွေစိတ်ဝင်စားတော့ဘူးအာမင် Hallelujah အဲ့တော့ကျမတို့ခေါင်းဆောင်တွေကအခုနော် wall level ကိုတွားနေပြီဖြစ်တယ်ဝါ Hallelujah အဲ့တော့သင်ကတေးသေးလေးတွေပဲလှုပ်ဖို့စဉ်းစားနေသေးတယ်ဆိုတော့သင်တော်တော်ကြံခဲ့ပြီအဲ့တော့ကျမတို့ဘာလုပ်ဖို့လိုလဲလိုက်ပြေးဖို့လိုတယ်အာမင်အမီလိုက်ပါအခုလိုက်ပါအခုလိုက်ရင်မီနိုင်သေးတယ် Hallelujah မီအောင်မယ် Hallelujah အဲ့တော့ကျမတို့တေးသေးလေးတွေပဲလှုပ်ဖို့မစင်စားပါနဲ့အမြဲတမ်းဆုံးဖြတ်ချက်ချပါជីជីမမလှုပ်မယ်အာမင်နောက်နံပါတ်3
Cuma ruh ye, fayan naya nom yiji bu mati thana bu. Cuma ruh ye aten ori, cuma ruh ye atatari atema. Cuma ruh lo sao ya me, nau tu kuga bahalai soin. Cuma ruh silong mugu ti sao ya me, amen. Oh, nama tong silong mugu ti sao me, silong ya me. Hallelujah. Tiaw ne tiaw makau ma biyo ne, tiaw ne tiaw ane cede apsi ma biyo ne. Berdua ma song lembu, cuma lembu song lembu, ten lembu song lembu. Amin. Ada cuma ruah balu boleh le so. Balu kue piacin pi dah le so. Cuma ruah, eh di atim piacin ni jam lu pi de. Hola, atim piore menalu re. Ro, eh di ayari ga bahpi le si le so. Kue piacin pi si de. Ada cuma ruah atim ruah piacin su ruah jam silung ruah atim ruah pi de. Cuma ruah atim ruah gu kapan naya atiti masih le sejari. No, payah kan cuma so atom pure sejari ga pure, apa pure le solution? DMC aten no law silong ra DMC aten no besi le, apa pure lo le solor le? DMC aten no ma le, chin lu miao le si le, chin lu miao ra ma miao song si le, ada no? Kenyan lu miao le si le, kacin lu miao le si le, jekain lu miao le si le, mon lu miao le si le, Alleluia, lu miao song si le. Malaysia ni ni apa? DMC line, lumiau so nato ya me. Cuma lo dia ka silong cimpit deh, amen? Baca mula lo, cuma lo ye aten lo ma, tapi awak ni dia makau mabiau upi deh, amen? Makau ni ayah ni siin dah ma, eri ayah aku cuma lo, tapi awak ni dia aten mabiau, amen? Makau mabiau bi deh, hallelujah? Cuma lo nale laji. Atin pure asura mesiu, amen. Lalu, tin lepas atin pure bulu deh. Hei, sesi mama cila no, terus cina lumiori, yang haru kini lumiori cara sesi mama tayau mesiu. Ara lepas cina dah pire, hallelujah. Lalu, cawu atin oma, eri silong cina apa? Nasi no winya no ga cima so alolol dah pire. Cemaru atenoh ya liu wajah je deh, amen. Masih lama so cemaru atenoh kue raja biwo, hodam la. Tapi me payah tak kena. Cemaru winning gangsang ni kurang pene. Dijin cimu gu tisau tarap je deh, amen. Lu dango je deh, lumio dango je deh, lumio dango. Aku ini bi deh. Payah tak kena tung ne soye. Hallelujah. Aku ini bi tarap je deh, amen. Atau cemaru aten tu aten hari lebe. Air ya aku cemaru tisau pun lu deh. Hallelujah. Nama lelaki ku ada bahasa tu. Kompium mieren lo ya. Amin. Rajama ru asiwe mieren time time ma. Amieren cuma ru insong lo de ayaga bahasa tu. Praise report. Hallelujah. Ada insong lo de. Cimuan cincakau insibore. Amin. Hallelujah. Kompium de ya me cuma ru de. Amin. Tiang nanti yang kompium de cuma sibu tu. Eri ni ya ma piang sain cini sila ma pide. Tuga polong naik ni, tuga polong tete surah pi tu ame. Kalau cuma lo tayau ni dia amnya mah komputer tete, sebut ni gua cuma lo mainu ya mah pi de. Tumya kau cuci hari sunat cuma lo laku di bi naik ni. Hallelujah. Tumya ni amnya tuan ini cuma lo laku di bi naik ni. Baca mulu de, cuma lo winning kau sahun di koran bi ni dia aku ti saut hari ya pi de. Eri dia ni gua cuma lo ya tema si dia pi de. Hallelujah. Bin cuma ruye, nama ngakaro cuma ruye jati mupongzan. Bece ni mioma masu cuma ruye jati mupongzan ha. Payaya miamau rotego tua puyan tu cuma ru sompi ceca ya me. Tim buaya jati mupongzan ga tego jiji lapir de. Asim pire cuma ru tim payaya miamau rotego lanai bi me. Asim pire cuma tim payaya miamau rotego melanai buso ye. Dini ya mateng ku cuma ahabi cene. Belu aje ni miuma masuk, payah miamau dua tegu laba. Eri miamau dua teh mabe ten ye apsi di siapa de? Ten lo ane de ayari alu siapa de? Hallelujah. Ten akhir-akhir pada nasi la, eri miamau dua tegu laba. Cuma ru amieran sompi cecah de. Belu aje ni miuwe jongjong, ngah payah miamau dua tegu tu ame. Amin. Hallelujah. Payah miamau dua siapa ni aku ngah tu ame. Tiada bawa datang malam, asim mesti muri cione akama.
တခြားနေရာကိုမသွားပါနဲ့မျက်မှောက်တော်ထဲကိုပဲလာပါ hallelujah မျက်မှောက်တော်ရှိတဲ့အသင်းတော်တွေကိုလာပါတခြားနေရာမှာတင်းတွက်အဖြေမရှိဘူးအဲ့ဒီယက်တည်မှုပုံစံကိုတည်ဆောက်ပါ hallelujah နောက်တစ်ခုအနေနဲ့ရည်ရွယ်ချက်ရှိရှိကြီးထွားအောင်ကျွန်တော်တို့လုပ်ပါ hallelujah သင်ကြီးထွားခြင်းနဲ့ကျင်တင်တိုးတက်ခြင်းနဲ့ဆိုရင်ရည်ရွယ်ချက်ရှိရှိနဲ့ကျမတို့လုပ်ဖို့ရန်အတွက်အရန်ရည်ကြီးတယ်။တင် exercise လုပ်တာဘာအတွက်တင်လုပ်တာလဲ။ဒီမှာရည်ရွယ်ချက်ရှိတာလေဟုတ်တယ်မလား။ရည်ရွယ်ချက်မရှိဘဲနဲ့တင်လုပ်မယ်ဆိုရင်တော့တင်ရဲ့နော် exercise လုပ်နေတဲ့ထွက်လာတဲ့ပုံစံတွေလည်းကိုယ်ရောကာယတွေဖြစ်လာမှာဖြစ်တယ်။အဲ့တော့တင်ဘာလုပ်ဖို့လို့လဲဆိုရင်ရည်ရွယ်ချက်ရှိရှိနဲ့တင်တိုးတက်ဖို့ရန်လှုပ်ဆောင်ဖို့လိုအပ်တာဖြစ်တယ်။ hallelujah အဲ့တော့တင်ကြီးထွာလာတာနဲ့အမြတင်ရဲ့လှုပ်ဆောင်မှုတွေဟာလေကြီးမားတဲ့အမှုတွေကိုတင်ဟာလှုပ်ဆောင်လာနိုင်မှာဖြစ်တယ်။အာမင်။ Okay. နောက်ထပ်တစ်ခုကျွန်တော်စီကံရှိခြင်းကိုတန်ဖိုးထားရမယ်။မြမစကပုံရှိတယ်လို့စီကံဒီလူဤတန်ဖိုး။ဖယားကိုမတိတဲ့လူတွေတောင်မှစီကံရှိဖို့အရေးကြီးတယ်ဆိုတဲ့အရာကိုသိကြတာဖြစ်တယ်။ဟုတ်လား။စည်းကမ်းဟာကျမတို့လူတွေရဲ့တန်ဖိုးဖြစ်တယ်။အဲ့တော့ကျမတို့ယုံကြည်သူတွေလည်းစည်းကမ်းရှိဖို့လိုတယ်။အာမင်။ကျမတို့အယံဝိညာဉ်ရဆန်သွားပြီးတော့စည်းကမ်းနေဘောင်းနေရဆိုတာငါတို့နဲ့မဆိုင်တော့ဘူးလို့ခံစားရတယ်။မဟုတ်ဘူး။ကျမတို့ယုံကြည်သူတွေကပို့ပြီးစည်းကမ်းရှိရမယ်။အာမင်။ကိုယ်တတအแทမှာစည်းကမ်းရှိရမယ်။ချမှတ်ထားရမယ်။အာမင်။ကျမတို့ရဲ့ခန္ဓာစည်းကမ်းရှိရမယ်။စားချင်တာကိုမစားနဲ့။အာမင်။အာမင်။ယောဂါဖြစ်စေမဲ့အရာတွေတင်ရဲ့ဘဝမှာတင်ရဲ့ခန္ဓာကိုမကျမ်းမမှာဖြစ်စေမဲ့အရာတွေကိုတင်ရှောင်ဖို့လိုတယ်။အာမင်။ကျမလည်းရှောင်ပြီ။ဝတ်သားလုံးဝမစားတော့။အရင်တော့ဝတ်သားအရန်ကြိုက်တယ်နော်။ဆရာစေတို့ဆိုပါတယ်ဝတ်နံရိုးမီတောက်တွေလုပ်တာနော်။ special ဆွဲလာတာ။တခါလေကြိုက်ရင်ကျမတို့အဖွဲတွေကမရဘူးဝတ်တော်မှာတကောင်လုံးအဲ့လိုစားကြတာ။ဆွဲရအလောက်ကြိုက်တာဒါပေမဲ့တော့ကျမတို့အရွယ်တစ်ခုရောက်လာတဲ့အခါမှာဒီအရာကကျမတို့ကျမ်းမာရေးနဲ့မညီညွတ်ဘူးကျမတို့ရဲ့ခန္ဓာကိုယ်အတွက်တော့အချက်တည်ပြလာအဲ့ဒီအခါမှာရှောင်တယ်မမဖြစ်ဘူးဟုတ်တယ်မလားအဲ့တော့စားရင်းနဲ့ဒုက္ခခံရတာထက်ဆိုင်တော့မစားဘဲနေတာပိုကောင်းတာပေါ့ဟုတ်တယ်မလားအဲ့တော့တင်းရဲ့ခန္ဓာကိုယ်အတွက်လည်းတင်းစည်းကမ်းရှိရမယ်အာမင်အဲ့တော့ကျန်းမာရေးအတွက်တင် exercise လုပ်တင်နေဆိုကျမတို့လုပ်ဖို့လိုတယ်။တင်းရဲ့ body နော်ဒီစေးစစ်တာတွေလုပ်ဖို့လိုအပ်တယ်ဆိုစေးစစ်ဖို့လိုတယ်။ hallelujah အဲ့တော့ကျမတို့ကနော်မလေးရှားမှာနေတဲ့အခါမှာဓာရီအတွက်နည်းနည်းခက်ခဲတယ်။ကျွန်တို့တိတ်မလုပ်ဘူး။လုပ်ရမယ်။စစ်ရမယ်။မယုံကြည်လို့မဟုတ်ဘူးဖြစ်တယ်။ကျမတို့ရဲ့ခန္ဓာကိုယ်ကိုအမြဲတမ်းမှာ6လတစ်ချိန်အမြဲတမ်းစစ်စေးစစ်ဖို့လိုအပ်တယ်။ amen အဲ့တော့ကျမချင်းအကြောင်းတွေပြောပြီးတော့မှနော်အနာရောဂါညင်းချင်းတွေပြောပြီးတော့မှဒါတွေလှုပ်ဖို့ပြောနေရဆိုတော့နော်အဲနည်းနည်းနားလည်မယ်လို့ယုံကြည်တာဖြစ်တယ်ဒါကကျမတို့ရဲ့ခန္ဓာကိုယ်ကိုဂရုစိုက်ခြင်းဖြစ်တယ်အာမင်ဖျားပေးထားတဲ့ခန္ဓာကိုယ်ကိုကျမတို့တန်ဖိုးထားခြင်းဖြစ်တယ်သင်စည်းကမ်းမရှိဘဲနဲ့သင်နေခြင်းတလို့နေရဆိုသင်ရဲ့ခန္ဓာကိုယ်ကရေရှိမှကျမ်းမာမှာမဟုတ်ဘူးဖြစ်တယ်ကျမ်းမာခြင်းကိုတော့ဖျားပေးပေမဲ့သင်ကအဲ့ဒီခန္ဓာကိုယ်ကိုစည်းကမ်းမရှိအောင်နေတဲ့အခါမှာဖျားပေးတဲ့ကျမ်းမာခြင်းကိုသင်အလွဲသုံးစားလုပ်တိုင်းတာနဲ့အတူတူပဲဖြစ်တယ်။ဒါကြောင့်မို့သင်ခန္ဓာကိုယ်အတွက်သင်ကျမ်းမာဖို့စည်းကမ်းရှိရမယ်။သင်ရဲ့စိတ်အတွက်သင်စည်းကမ်းချပါ။အာမင်။တွေးချင်တာတွေပဲရှောက်မတွေးပါနဲ့။ဟာလေလုယာ။စည်းကမ်းချထားပါ။ဟာလေလုယာ။ဖျားမချိတ်တဲ့အရာဖျားမနစ်တဲ့အရာတွေကိုငါမတွေးဘူး။အာမင်။ပြီးရင်သင်ရဲ့ဝိညာဉ်စည်းကမ်းထားပါ။အာမင်။သင်ဟာကျမအားပေးခြင်းနဲ့ကျမ DMC တင်းတော်မှာပါဝင်တဲ့အခါမှာကျမဘယ်သူတရားဟောချက်ကိုမှနားမထောင်တော့ဘာဖြစ်ဆိုတော့ကျမတို့ရဲ့ဝိညာဉ်ခေါင်းဆောင်တွေရဲ့တရားဟောချက်အတွက်ချက်ကကျမတို့အတွက်လုံလောက်တာဖြစ်တယ်။ဆရာဇော်လင်းအောင်ဆရာမရေနူးဆရာမစာရာဆရာဂျောရှွာ hallelujah နေ့တိုင်းတရားဟောတယ်။အာမင်နေ့တိုင်းဇွန်စီစဉ်နေရှိတယ်။အဲ့ဒါတောင်မှကျမတို့ကတခြားတရားဟောချက်တွေကိုနားထောင်နေတယ်ဆိုတော့ဘာဖြစ်လို့ကျမနားမထောင်ဘူးလို့ပြောရလဲနားမထောင်ရဘူးလို့လဲကျမဘာလို့ပြောပြချင်လဲဆိုကျမတို့ရဲ့ဒီနေ့ဖွင့်ပြချက်တွေကမတူဘူးဖြစ်တယ်အာမင်ကျမတို့ရဲ့ဒီနေ့တင်နားထောင်လိုက်တဲ့အရာတွေက
No go better or no go better with Dramit, the Cardian giant, thin to a say dog, the pissy, a yardy sheet. Ame, any dredge amro to my barbe, not on it, to my winning gowns on the no go better, the hot cherry pitcher, not on it. Adama Mako Nimu, Alleluia, a tree down she did it. Sema Saraga, me and Jore. Not a horn, I knew a horn, I mean, no, not on it, but no, not on it. Alleluia. Not on I go to second harbor. Amen. Alleluia. And Otima are beating it. Dear Yagalebe, then you win ye at the seek and charge him today. Amen. Amen. Now, not at the Kuwa of Bale, so you want to seek and charm a damn seek and charm a chingo, did it tomorrow, Tambu Tayam, and not go by. Gowns only chart at a seek and go tomorrow, Tambu Taya. Hallelujah. Tomorrow winning gowns only seek and chart at a tomorrow winning gowns only at dinner tema. Melo Yame Ayari, Pure Tare. A muro sound day, home cell leadare, a tendu denare, Malopo yantre, pure tare, a yari shide, Aradigoros, a force, a yene, jibiro macha yitaradom ho. Nisin te ya hore, a chima, pure tare, a yari pide. Ame, any a yari go tomorrow, tambo tabo lure. Gang sound a chare, sea gang go tomorrow, tambo tabo lu ade. Any a yaga, dingo, bapisilis, so tot seed up pide. Amen. Any yagatin and bawago two chas it up today. Hallelujah. That a chamotin and bawada da tema, see ganha, then a tambo pitalo, then a bawada darigo, tota city a yard cupide. See cam a sheep and a bayamba dabe tomorrow name is in. Gessinzachi, then see cam a sheep and a bayamba da nikeda, body two chalale. Bahama two chalau. How then? Tomorrow dinigan is sabre, tomorrow ye at the dark, tomorrow see can chamaya. Amen. Seekan and Nia, hallelujah. Seekan Chamatari, Gons only Seekan Chamatari, Yamatro, Tampo Taya Yamala. Now that the Kuatero Balopuluzo, Yoda Mugu tomorrow, Tisau Yame, Yoda Hayame, hallelujah. Tomorrow, a chinchin, Lu chinchin, tomorrow, Yoda Mugu, Tisau Yame. Amen. Maman Gangan, Sagabio Yam, hallelujah. Yo yo dada sasan ya. Amen. Aro chumaru ye atata a ye chi de. Ari a ya go chumaru kwa balo pu lo a le so. Li chin ju ya ma phit de. Tin yo da pu yan twa tin song phit che cha de a kha ma. Di ni ta kha de ai song phit che cha yin ne tin yo da twa ma ro mo ho. Tin ne sin lout de lout ngan ni the ma tin yo da ao phyaw mat ao nga atat shin me lo tin song phit che cha bi tin atat shin ne a kha ma. Tin ye a the ma ai da ga a le chin phit la ma phit de. Then Zaka Piori Akama, Mam Piau Matezaka, Maman Kaneska, Ungama Piobulo, then Nesema, then Arago, practice loaded, legend Akama, then Ha Piau Matezakago, Piodo to Pilama Pede. Amen. Akutima Piore, the legend Nega Balesro, Loyame Yari Pede. Amen. Now did the Kua Bale solution, no, Chimaro, Usau Yame. Amen. Payada Kinga, Gabau Jan Kanji, Nit again a Sashima, Lu Adane, Ewago, Payada Kinga, Oso Poyan to it, Usan Poyan to it, Katatar up today. Amen. Stingo Leve, Payada Kinga, Tumyaye, Nomabe, Light Bidoma, Nisi Chene Payam Ho Pide, Usan Zichene Payapide. Then let some pitcher chataba, not Tumyan, Nomabe, and Amanebu, not the Yajan Gangs on Piame. Amen. Chimano le, I look a yin, no, I a drink or she. But oh, my, not me, oom sound chim. Oo sounded a losura, a young caddily, or the mala. To me, I'm a gown lep your canyade, gown lep your canyade. A poor carri lep yare, a miachi be she up it. Damn it, Nico Marmaro, tin chacham jaja, payaga tingo, oo sound pull into a loo she. Hallelujah. Some pitcher chaba. Not to me, no, my way, and yet I'm a libu. Not to me, I oo sound me. Hallelujah. Nga u saung ne khong saung te ye phit la ya me. Amen. Ma na ji bo chuma pyo pya da ma ho phit de. Tin ko phaya thakin u saung pho yan twe kho tha la phit de. Amen. U saung nai ne a yi chin ko le phaya ga tin ko the pe tha bi da phit de. Tin me u saung chin pho lo at de. Hallelujah. Aro a yin nong ga mu u saung chin ne chuma no phaya thakin ga a good chain mother, Ludigo, Piamiroma, Usa, to Pilla City. Amen. Usa, Nayara, Quinigo, Pia, can beat it. Tomorrow, Usa, Chini, Jamal, Ludimias, and Gangi, Kanzayare.
ara phaya thakin ye alu ro phit de tin ko le phaya khin ya elu phit sei chin na phit de hallelujah number 30 ga do ba le so yin chimar lo yet yo sa pe kan me amen sei a chi so pe kan me chimar lo ye tat da the ma pe kan chin tat da shi pho lo de phaya ye nai ngan naw ti ko tin ti sao chin ne phaya ne atu tin tin let twe pi lo alu lo chin ne so yin di sei de bo tha de shi pho lo at de di yin chin mu ri ko chimar lo ti sao pho lo de kasi ne lo ma ya o Pachamulo so chimano ko kwe de phaya thakin ha yet yo do phaya khin phit de. Pe kan chin ma sait a ji do phaya khin phit de. Tu ye a chit song do ta do Yesu Khristo ko tin atwet chimaro atwet tu pe khe da phit de. Tu ma na myo u phit de. Ti de chimaro le be phaya thakin ye sait tabor tha shi pho lo at da phit de. Hallelujah. Pe kan pho yan twet lat ma nei ba ne. Chimaro web maker chan sa chang ko tet de akama siam ma sa ra chimaro ko chan sa tin de akama chimaro ayan kaung ji ya de pe kan chin ne patat yin chimaro ko dai le be chan sa ri tin phu de ti ye so ti chang ma da mai siam ma tin de akama chimaro ayan kaung ji ya de aya de ku shi de a ri aya ba de so pe kan chin ko tin lou saung de akama de pyin sin ya me de amen pyin sin ya me lan chong ma pe da myo ma phi ya a ro pe ba lo pyo de bwa ka ni chimaro lut myaw phu lo at de amen အဲ့တော့ပေးပါလို့မပြောခင်ကတည်းကပါဝင်ပါလို့မပြောခင်ကတည်းကအလွန်ဝေးထဲပါလို့မပြောခင်ကတည်းကကျမတို့ကပေးတတ်တော်သူဖြစ်ဖို့လိုတယ်ပေးကန်းချင်းမှာစိတ်အားကြီးတယ်ဆိုတာအဲ့လိုမျိုးလူတွေကိုခေါ်တာဖြစ်တယ်အဲ့ဒီနေ့ကနေစပြီးတော့ကျမဆုံးဖြတ်ချက်ချတယ်ကျမတို့ဒီလာမယ့် 24တင်နန်းကနေစပြီးကြတဲ့ကျွန်မဆုံးဖြတ်ချက်ချတယ်ဘာချလဲဆိုဒီတင်နန်းအတွက်ငါအလူငွေပါဝင်မယ်အဲ့ဒီအချိန်မှာအဲ့ဒီတင်နန်းကဖလာယာတော့မထွက်သေးဘူးကြော်လည်းမကြော်ညာသေးဘူးဒါပေမဲ့ကျွန်တော်တို့အမှုတော်ဆောင်တွေကတည်တာပေါ့လေနော်ကိုကိုရိုင်းလည်းဦးဆောင်ရတယ်ဆိုတော့တည်တော့လူငွေတွေလည်းမကောက်သေးပါဘူးဒါပေမဲ့ကျွန်မအဲ့ဒီနှုတ်ကပတ်တော်ကိုကြားကြတဲ့ကကျွန်မဆုံးဖြတ်ချက်ချတဲ
ပါရက်ရောစွာဖရားအတွက်အလွန်ငွေထဲ့ပါနော်ဖရားနိုင်ငံတော်အတွက်ပါဝင်ပါနော်တင်နန်းအတွက်မျိုးစိတ်ချဲပါနော်လို့မပြောခင်ကတည်းကသင်ကိုယ်တိုင်ဆုံးဖြတ်ချက်နဲ့ပါဝင်တော်သူဖြစ်ဖို့ဟာလေလုယာအာမင်ဖရားသခင်ကအဲ့လိုမျိုးသူတွေကိုသဘောကျတဲ့ဖရားဖြစ်တယ်ဟာလေလုယာအဲ့ဒါကသင်ဟာဖရားသားသမီးဖြစ်တယ်ဆိုတဲ့ပုံစံကိုမြင်တွေ့နေရတာဖြစ်တယ်နောက်ဆုံးတစ်ခုကတော့ကျွန်တော်တို့ဆုံးဖြတ်ချက်ချရမယ်အရာငါဖရားအတွက်အသက်ရှင်မယ်အာမင်ဟာလေလုယာယောမဩဝါဒစာခန်းကြီး14ငယ်9 8ကိုဖတ်ဆစ်ခြင်း ਨੇ နောက်ဆုံးရောက်လာပါပြီယောမဩဝါဒစာခန်းကြီး14 9 8တွေ့ရင်သူကဖတ်ရအောင်ငါတို့တွင်အဘယ်သူမြကို့အဖို့လို့ငါအသက်မရှင်အဘယ်သူမြကို့အဖို့လို့ငါမသေးအသက်ရှင်ရင်သခင်ဖရာအဖို့လို့ငါရှင်ဤတေးရင်လည်းသခင်ဖရာအဖို့လို့ငါတေးဤထိုးကြောင့်အသက်ရှင်ဒီဖြစ်စေတေးဒီဖြစ်စေသခင်ဖရာဆိုင်တော်မူ၏အာမင်ရမ်းပြတ်တယ်ဟုတ်လားဒီလောက်ပြတ်သားတဲ့ဆုံးဖြတ်ချက်ကတော့တခြားနေရာမှာမတွေ့တော့အဲ့ကျွန်တော်တို့လည်းဆုံးဖြတ်ချက်ချထားမယ်။ငါဖယားအတွက်အသက်ရှင်မယ်။အာမင်။ငါဖယားနဲ့အတူတူလှုပ်ဆောင်မယ်။ဟာလေလုယာ။အဲ့တော့ကျွန်တော်တို့ခိုင်မာတဲ့ဆုံးဖြတ်ချက်ကိုချဖို့လိုအပ်တယ်။ကျွန်မပြောနေတာတင်အမှုတော်ဆောင်ဖို့ပြောနေတာမဟုတ်ဘူးဖြစ်တယ်။တင်လုပ်ငန်းလုပ်နေတယ်၊တင်စီးပွားရေးလုပ်တယ်၊တင်ဘယ်နေရာမှာပဲရှိရှိတင်ဘာပဲလုပ်လုပ်။အဲ့ဒီနေရာမှာငါဖယားအတွက်အသက်ရှင်မယ်ဆုံးဖြတ်ချက်ချပါ။အာမင်ဟာလေလုယာငါရှိခြင်းအားဖြင့်ဖယားနိုင်ငံတော်ဒီနေရာမှာတည်ထောင်လာရမယ်အာမင်ငါရှိခြင်းအားဖြင့်ဒီနေရာမှာဖယားအလုံးလုံးလာရမယ်ဖယားမျက်မှောက်တော်ရောက်လာရမယ်ဟာလေလုယာကျွန်တော်တို့အဲ့လိုမျိုးဆုံးဖြတ်ခြင်းနဲ့ကျွန်တော်တို့အသက်ရှင်ဖို့ရန်အတွက်လိုအပ်တယ်အာမင်ဟာလေလုယာအာမင်တင်းလုပ်ငန်းတွေထဲမှာတင်းရဲ့ကျောင်းတွေထဲမှာဒီနေ့တင်ငါဖယားအတွက်အသက်ရှင်မယ်ငါအားဖြင့်လူတွေဖယားသခင်ကိုမြင်တွေ့ရမယ်ဖယားသခင်ကိုတည်လာရမယ်ဟာလေလုယာတင်အဲ့ဒီဆုံးဖြတ်ချက်နဲ့တင်အသက်ရှင်မယ်ဆိုရင်ဒီနေ့ဖယားသခင်တင်ကိုမတုံးနိုင်စရာအကြောင်းမရှိဘူးဖြစ်တယ်အာမင်အဲ့တော့ဒီအချက်ဆက်တဲ့ချက်ကိုကျွန်မပြောတဲ့အခါမှာကျွန်မကိုယ်တိုင်လက်တွေ့လုပ်တဲ့အရာဖြစ်တယ်အာမင်ကျွန်မပြင်ဆင်တယ်
ကျွန်မအရင်လိုအသက်မရှင်တော့ဘူး hallelujah အဲ့တော့ဒီအချိန်ကကျွန်မအချိန်လို့ကျွန်မခံစားတယ် hallelujah ဒီနေ့လေတင့်အချိန်ဒီနေ့ဟာတင့်အချိန်ဖြစ်တယ်လို့သင်ခံစားပါအာမင်အရင်တော့ငါဘာတွေဖြစ်ခဲ့လဲမိထားလိုက်တော့ဒီနေ့ဟာကျွန်တော်တို့ပြောင်းလဲရမယ့်နေ့ရဖြစ်တယ်ဒီနေ့ရဟာကျွန်တော်တို့ကြီးထွားရမယ့်နေ့ရဖြစ်တယ်ဒီနေ့ရဟာကျွန်တော်တို့တိုးတက်ရမယ့်နေ့ရဖြစ်တယ်ဒီနေ့ရမှာကျွန်တော်တို့ဟာဖခင်နိုင်ငံတော်အတွက်အသက်ရှင်ရမယ့်နေ့ရဖြစ်တယ်ဒီနေ့ရဟာကျွန်တော်တို့ဖခင်နဲ့အတူတူပူးပေါင်းပြီးအလုပ်လုပ်ရမယ့်နေ့ရဖြစ်တယ်ချို့တော်သူတွေအသက်50တွေရှင်ရှင်မဲ့အသက်40တွေရှင်ရှင်မဲ့30ရှင်ရှင်မဲ့တင်းတွက်တင်းအသက်ရှင်ခဲ့တဲ့အရာတွေဒီနေ့ထားခဲ့ပြီးတော့မှငါဖရားအတွက်အသက်ရှင်မယ်လို့ဆုံးဖြတ်ချက်ချရအောင်။ဒီပြောတဲ့အရာတွေကိုသင်ကျွန်တော်တို့နေ့တိုင်းမှာ practice လုပ်ရအောင်။ hallelujah ။အဲ့ဒီကောင်းတဲ့အချက်တွေကပဲအဲ့ဒီအချက်တွေကပဲကျွန်တော်တို့ကိုတိုးတက်စေမှာဖြစ်တယ်။ကျွန်တော်တို့ဖရားခင်ကြီးမားစွာအသုံးပြုလို့ရတဲ့အသက်တာတွေဖြစ်လာမှာဖြစ်တယ်။ဖရားဘိတ်သိမ့်လို့ရတဲ့သူတွေဖြစ်လာမှာဖြစ်တယ်။ဖရားသခင်နဲ့သူကြီးမားတဲ့အမှုတွေကိုပြုတော်သူဖြစ်လာမှာဖြစ်တယ်။အာမင်။အဲ့တော့တခါတင်ကြရင်လေကျွန်တော်တို့အတတမှာစိတ်ပြတ်တဲ့အခါတွေရှိတယ်။အဲ့ဒီအရာကဘာလဲဆိုလုံနေရင်လုံနေရင်နဲ့မဖြစ်လာတဲ့အခါတွေမှာစိတ်ပြတ်တဲ့။ကျမတို့လုံနေတဲ့အရာတွေရဲ့ရလက်ကိုကျမတို့မမြင်တဲ့အခါမှာကျမတို့လက်လျှော့တတ်တယ်။ပေးကမ်းခြင်းမလုပ်တော့ပါဘူးကွာ။ငါအလူငွေတွေလည်းထဲတာပဲငါကောင်းချီးတွေလည်းမရဘူး။ရလက်တွေကိုသင်မမြင်တော့တဲ့အခါဘာဖြစ်လဲဆိုရင်မပေးတော့ပါဘူးကွာဖြစ်သွားတယ်။ဟုတ်လား။မလို့ရအောင်အာမင်အဲ့ဒီအချင်းကိုအဲ့ဒီအမှုအချင်းအဲ့ဒီယဉ်ကျေးမှုကိုကျမတို့အဆုံးထိကြအောင်လုပ်ဖို့လိုအပ်တယ်လက်မလျှော့ဖို့လိုအပ်တယ်အာမင်အဲ့တော့တစ်ပင်တစ်ပင်ကိုစိုက်ရင်တော့မှသူ့ရဲ့စိုက်ပြိုးတဲ့ဤတွေသူ့ရဲ့လှုပ်ဆောင်ရမယ့်အဆင့်ဆင့်တွေရှိတာဖြစ်တယ်အဲ့ဒီအခါမှမှအချင်းတန်လာတဲ့အခါမှမှအသီးတွေကိုစားရတယ်မဟုတ်ဘူးလားအဲ့ဒီစိုက်တဲ့အပင်ရဲ့အကျိုးကျေးဇူးကိုခံစားရတယ်မဟုတ်ဘူးလားဒီလိုမျိုးပဲကျမတို့လှုပ်ဆောင်နေတဲ့အခါမှာဖခင်နိုင်ငံတော်အတွက်တင်အသက်ရှင်ဖို့ဆုံးဖြတ်ချက်ချပြီးတင်ကောင်းတဲ့အကျင့်တွေကိုကျင့်ပြီးဒီကောင်းမွန်တဲ့အပြုမှုတွေကိုတင်ပြုစုနေလှုပ်ဆောင်နေတဲ့အခါမှာစိတ်တမကြပါနဲ့အာမင်အချိန်တန်လာတဲ့အခါမှာဒီအရာတွေကမှန်ကန်တယ်ဒီအရာတွေကဖခင်အလိုရှိတယ်ဖခင်နှစ်သက်တယ်ဆိုရင်ဖခင်သခင်ကဒီနေ့တင်ကိုချီးမြှောက်ကောင်းချီးပေးမှာဖြစ်တယ်တင်လုံဆောင်နေတဲ့ရလက်တွေတခုချင်းစီတန်းကိုဖခင်ကတင့်ကိုပြန်လဲပြီးခံစားစေမှာဖြစ်တယ်။ဟာလေလုယာတင်လုံဆောင်နေတဲ့အရာတွေကတင့်ရဲ့ဘေးနားကတငယ်ချင်းခံစားသွားရမှာမဟုတ်ဘူး။တင်ကိုယ်တိုင်ခံစားရမှာဖြစ်တယ်။ဟာလေလုယာဒါကြောင့်မို့ကျမတို့ဆုံးဖြတ်ချက်ချရအောင်။အာမင်။နောက်ဆုံးဖခင်သခင်နဲ့အတူကြီးမားတဲ့အမှုတွေကိုပြုချင်တယ်ဆိုတော့ကျမတို့ဆုတောင်းရမယ်။နံပါတ်၁ကျမတို့ယုံကြည်ခြင်းရှိရမယ်နံပါတ်၂ကျမတို့ရဲ့အတ္တတာကိုပြုပြင်ပြင်ဆင်ရမယ်တိုးတက်ဖို့ရန်အတွက်အာမင်တာမန်ဒီပုံစံနဲ့ဖျားတုံးလို့မရသေးဘူးဘီနာတငယ်ချင်းပြောပါအောင်ဒီပုံစံနဲ့ဖျားတုံးလို့မရသေးဘူးအာမင်ဟာလေလုယာတိုးတက်ရအောင်အာမင်2023ဟာငါတိုးတက်မယ်နေလို့ဖြစ်ဝန်ခံရအောင်အာမင်2023ဟာငါကြီးမားတဲ့အမှုတွေဖျားနဲ့သူပြုရမယ်နှစ်ဖြစ်တယ်လို့ဝန်ခံရအောင်ဟာလေလုယာနံပါတ်3တခုကတော့ကျမတို့ဆုတောင်းရမယ်။အာမင်။ဆုတောင်းခြင်းကကျမတို့အတွက်ဖခင်ခင်ပေးထားတဲ့လက်နက်ဖြစ်တယ်။အာမင်။ဆုတောင်းခြင်းဟာဖခင်ခင်ရဲ့လက်တော်ကိုလှုပ်ရှားစေတယ်။အာမင်။ဆုတောင်းခြင်းဟာမဖြစ်နိုင်တဲ့အရာတွေကိုဖြစ်စေတဲ့အရာဖြစ်တယ်။တဘာဝလုံးအဖြစ်ပြက်တွေကိုဖြစ်စေလာနိုင်တဲ့အရာဖြစ်တယ်။အာမင်။အဲ့တော့ကျမတို့ဆုတောင်းရမယ်။အဲ့တော့ဖခင်ရဲ့နိုင်ငံတော်မှာကျမတို့ဖခင်နဲ့အတူတူလက်တွဲပြီးအလုပ်လုပ်မယ်ဆိုရင်ဖခင်ကသင်မလုပ်နိုင်တဲ့အရာကိုဖခင်လုပ်မယ်။သင်လုံနိုင်တဲ့အရာကိုတော့သင်လုပ်ဖို့လိုတယ်။အာမင်။ဟာလေလုယာ။အဲ့တော့ဒီနေ့ကျမတို့တက်တာတွေကိုစက္ကန့်ရအောင်။ဖခင်သခင်အတွက်ကျွန်တော်အသက်ရှင်မယ်။ဟာလေလုယာ။ The end. Okay. စက္ကန့်ရအောင်ဟာလေလုယာ။ကျမတို့ရဲ့ကျမတို့ရဲ့အသက်တာအတွက်ဖခင်သခင်ရှေ့မှာကျမတို့ဒီနေ့မှာအတူတူကပြန်လဲပြီးစက္ကန့်ရအောင်။